ترنينا
ตวยกะตมนากะตะเอกาโกตะนิจิสสังโฆทีละโกจิตยาโกวาทาทีละตอเปตตวยโกตาทุกังกะตวาเปญญะสวาปิยฺยฺยอภมาตินะมะมีมะลโยมะโพมะสะเปญญะตอตะติติยํตบะกิสานีอะลองสงโฆภิเวกิสสะมะนะญะโตโกตัมปะติตะทุสีโกกะปิเยสสังอาอัตถุโตมุไนจะวาสีกํตะติ အလုံးပြန်လာရအောင်ဒီနေ့သံဃာတော်ပြည့်2569ခုနှစ်ကောဇာတက္ကရေ2385ခုနှစ်ဒုတိယဝါဇုလ၄ရက်ရှိရက်ခရစ်နှစ်2023ခုနှစ်ဩဂုတ်လ9ရက်ဟိုတူနေ့ညရာဂုန်တိုင်းပြည်သားကြီးတေကုမြို့နယ်မြန်လန်း85ဘလုံမှာရှိတဲ့ရတနာဝန်ကြီးအကြောင်းလိုက်တွင်မှာ ဒီနေ့ညဓမ္မဒါနတရားအရမတ္တဒါနပြည်နိဗ္ဗာန်လူဖြစ်ဦးဇင်းတို့ဓမ္မပရဒေနတရားလေးဆက်လက်ပြီးတော့ဟောကြားနိုင်ကြရအောင်ဓမ္မပရပုပ္ပဝတ်မှာရှိတဲ့ကာရဏဗတ်44နဲ့46နဲ့55ပထဝီကထာပတုတ္တပင်စသတ္တဘေကဝတုတဲ့ပထဝီကထာပတုတ္တပင်စသတ္တဘေကဝတုမြန်မာလိုတော့ ยีจีอาจารย์ပြောဆိုတော့ယဟန်တော်များအကြောင်းယီจีနဲ့ပတ်သက်ပြီးတော့ညဉ့်ညံ့ခုံညံ့ပြောကြဆူကြတဲ့ယဟန်တော်နဲ့ပတ်သက်ပြီးတော့တရားတွေကိုဘုရားရှင်အတရားဟောလိုက်ပါဘုရားရှင်ဒီနေ့အကြောင်းမှဖြစ်နေတဲ့တွေ့ကြုံနေတဲ့အနေအထားနဲ့ဆိုင်တယ်တို့ကြောင့်ဆရာလေးတွေဦးဇင်းတွေလည်းလိုက်ဆိုင်တယ်နော်သာသနာ့ပြည်ဘယ်သူကလုံမယ်ကြီးဘယ်သူကမင်းရမလုံမယ်ကြီးဆို ရန်တဲ့ကလည်းရဟန်းတော်900ရဟန်းတော်ဘယ်လောက်တဲ့900ရဟန်းတော်900ရင်းကြတာတို့ဒီမှာဆရာလေးတွေအသိမရှိတော့300ပဲညင်ရည်ကြီးတေကောက်ဘယ်လောက်ရှိတယ်တေကောက်ပြီး200ပတ်လည်းကျော်ပြီး200မရှိဘူးစသည်ဖြင့်ပေါ့ပြီး200ပတ်လည်းကိုရီးယားတို့မသိဘူးပြီး200ပတ်လည်းတေကနော်စရိယာချက်အဲ့လိုညင်းရခုံရ ရဏအောင်မြေမှာဦးဇနဲ့เจ้ามาตานนาပြီလူမဲ့ဆိုလို့ရှိရင်ဘယ်လိုအကျိုးရှိတာเจ้าတเจ้ามาရောက်သွားပြီဆိုလို့ရှိရင်ဘယ်เจ้าမဲ့ရောက်ရောက်စွန်လူလို့ရတယ်သင်္ကန်းလူလို့ရတယ်เจ้าဆောက်လူလို့ရတယ်ဆိုသင်္ကန်းเจ้าစီပစ္စည်းလေးပါပဲနေရာမှာဆိုကြိုက်တာလူလို့ရတယ်သာသနာပြေကတော့လူဖို့မလွယ်ဘူးเจ้ามาจုံတဲ့အခိုက်အတွေ့တွေတူကြမဲ့ပြီသူဆရာလေးတွေပြောနေတူပြောကြပါအာဒီနေ့ဆိုရင်ကိ
ဒီလိုဆိုလို့ရှိရင်လည်းသူတို့အတွက်မြေမကြမ်းပါဆိုလို့ကြိုတင်ပြီးတော့တန်းပြီးတော့ရှောက်ထားကြတယ်တော်ကုသလစာရီတို့တော်ကြီးခိုင်တို့တော်စီကဝရီတို့တော်ကြီးကြီးတို့ဆိုသူတို့တဤကာလဤကဝေလာဆင်းစားနေနော်သာသနာအတွက်သူတို့နှစ်သိန်းနေတော့အထူးရှိတယ်ဤမဟာပရိဝီကြီးကိုတည်ထားပြီးတော့ မဟာဗုဒ္ဓမြေကြီးတူရတာဦးဇင်းတော်ကိုလူလိုက်တဲ့အတွက်တည်းသဘောကျအချိန်ကာလကြီးကြာလာရင်တွေ့ရကြာလာရင်ပြီးတော့မှလေပြီးတော့မှဆိုတော့ဘဝတွေချမ်းသွားရင်ပြီးတော့အဲ့လိုပြီးသွားတဲ့အခါမှာမြေကြီးကိုတက်တည်ထူပြီးတော့မြေကြီးတူလာတာဆိုတော့သူဗျာပါရမီဖြည့်ခဲ့တာကုသိုလ်ကောင်းမှုတွေဘဝများစွာဒီသင်္ချေတဲ့ကဘာတည်းဖြည့်ခဲ့တာသူများမတည်နေတဲ့မြေကြီးတည်တယ်ဆိုပြီးတော့ ยีจี้โอตัตติทูပြီးတော့ยีจี้โอလက်ကလေးနဲ့ထောက်တာမြေကြီးကိုပါဠိလိုဘူမိလက်ကလေးနဲ့ထောက်တာလက်ကလေးနဲ့ထိတာကိုဖတ်တာဘူမိဖတ်တာယုတ်ွားတော့တို့เจ้าကယုတ်ွားတဲ့ကြီးလက်ကလေးနဲ့ထောက်တာလည်းအဲ့ဒါဘူမိဖတ်တာမနတ်အစရှိတဲ့ပုဂ္ဂိုလ်တွေကလာပြီးတော့အန္တရာယ်ပြုတော့ယီကြီးကိုတက်တည်ထူပြီးတော့သစ္စာဆိုနော်ဘူမိဖတ်တာ အဲ့ဒီခါမှာမနတ်အစရှိတဲ့အပြင်းအယံကိတ္တသာအစရှိတဲ့အပြင်းအယံအောင်မြင်ပြီးတော့အဲ့ဒီနေပဲနေမွေမိမာမနတ်ယံအောင်တဲ့ယေဟောယံမဘုဗ္ဗေနိဝါသနုတ္တိဉာဏ်ရတယ်။တန်ကောင်ယံမဒိဗ္ဗစကုဉာဏ်ရတယ်။ဘုတော်ယံကြတော့ဥတီအာအသွေးပြဉာဏ်ရတယ်ဆိုပြီးတော့ဘုရားဖြစ်တယ်။သူဘုရားဖြစ်တာပဲဒီလဲဆိုရင်တရားသုံးခုနဲ့ပြဆောင်လာပြီ။
ကဇုနာမြေကြီးညနေဆောင်ဘာနဲ့လာပြီးတော့နောက်ဆက်တော့တို့ဘုရားယေကြီးကိုတည်တည်ထူလိုက်တယ်ဒီယေကြီးပြီးတယ်နော်ဘုရားယေကြီးတည်တည်သူတို့လို့သူဆရာကြီးဆရာလေးတွေနဲ့တို့သာသနာတော်အတွက်သာသနာယေကြီးလှူထားတာယေကြီးတည်တည်ထူပြီးတော့ဝတ်တုံးတည်းဤမြေပန်သူတိလာထုလည်းတည်တည်ဟိုဒီစီတော့တည်တည်ဟိုယေကြီးကိုတည်တည်ထူလိုက်တာထူကောင်းနော် ကာလကြိုင်တော့ဘုရားဆိုတော့လည်းမိပါပဲနီအားလုံးမိကြပါယေကြီးတည်တည်ထူလာတော့မပြီးတော့နောက်အမြတ်ဝိရိယဆိုရင်စွတ်စွတ်နေကြတာတသိန်းလေးတော့အထုရှိတော့ဤမဟာပရိဝေကြီးသည်အချိန်ကာလကြာမြင့်လာရင်အကယ်၍ဤကုသိုလ်များကိုမေ့လျော့နေခဲ့သည်ရှိတော့တသိန်းလေးတော့အထုရှိတော့ဤမဟာပရိဝေကြီးသည်တည်တည်အရနိုင်ကြီးပါစေသာဒီစေသာဆိုပြီးတော့ဒီလိုဆိုကြတာတို့ကတည်တည်ထူယုံနေမဟုတ်ဘဲနဲ့ ยีจี้โหว่าหลุดท้าเลยสรุปกุตุตัวด้วยกูอุทุมะเหมี่ยวเป็นกองน่ะเนาะตาตัวเจ้ามันชื่อเสียยี้เสียลีนี่ท่านก็รอดิตัวอ่องเปียยอกีนี่ตะการมาดิเนี่ยติชุตาตระมีปองเวญญะญะโลกงต้อมมาสรุปโหเด้กงต้อโลชื่อมันดูเอามาสรุปสรุปแล้วปิ๊ดแล้วชอกจ๋าอะไรนี่ดิเล่ชอกจ๋าเราดิเนี่ยเตียนบาห้วยกองมาเลยโซซ้านี่ได้เฉยมาตะบะบะเราก็ปัดไล่ตัวตะบะบะเนี่ยมาเปลี่ยน ဓမ္မပဒမြန်မာပြန်ဓမ္မပြန်ရဲ့ဒုတိယအုပ်စာမျက်နှာ19မှာရေးထားယေကြီးအကြောင်းပြောဆိုသောယဟန်9ရာတို့ဝတ္ထုတဲ့ပါဠိလိုတော့ပထဝီကထာပုဒ္ဒပင်စသတ္တဗိကုဝတ္ထုတဲ့အမှန်တိုက်ဆိုင်တဲ့ဟာဆိုလို့ဒီနေ့အဲ့ဒီရအောင်ပါတော့เนาะတရားကောင်းစီတော့ယေကြီးအကြောင်းပြောဆိုကြသောယဟန်တို့များအကြောင်းဓမ္မပဒကာရဏဘတ် 24ခုကြောက်ဆိုဆိုဗုဒ္ဓဂေါတောဗုဒ္ဓဂေါတောမင်္ဂမျိုးမင်္ဂမျိုးကုသိုလ်မြတ်တို့ကုသိုလ်မြတ်တို့ရှိကိုပါယိဗျာကုသိုလ်ပါယိဗျာဓမ္မဂေါတောဓမ္မဂေါတောမင်္ဂမျိုးမင်္ဂမျိုးကုသိုလ်မြတ်တို့ မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါယိဗျာကုသိုလ်ပါယိဗျာဘိဗဂုံတော်ဘိဗဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါယိဗျာကုသိုလ်ပါယိဗျာဆရာဂုံတော်ဘိဗဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါယိဗျာကုသိုလ်ပါယိဗျာ ตารอตะลุงเปาะจองตระกองอปองตุตารอเตยนาติจาบาระเมียตะกรมะปองตระกองตุโตมินเตยจิกินสิกกองวิญญาบาระสวยเตนตรอเซปริตตะปองตุติปินสะนันตะโกนะพะยากองเตยกองตะกะกองนิภิกขุภะกองเสียตะกินจิสุชินโตอิ ကျေအလုံးစံတော်တဲ့အရိယာကိုလည်းထင်ကြည့်တော့တရားနာကြရအောင်ယေကြီးအကြောင်းပြောဆိုကြသောယဟန်တော်များအကြောင်းတဲ့ကာရဏဘတ်25နဲ့4နဲ့25မှာရှိတယ်ကောဣမံပထဝိဝိသတတိယမလောကင်္စဣမံသတိဝကံကောဓမ္မပဒံသုတေတိတံကုသလောပုပ္ပမိဝဝိသတတိ ဘေကွေရံတော်များဥစ္စေသာတို့ကောအဘေသူတိပထဝီဤအတဘောတိဟုသောပထဝီတက်ကောဝါပြည်ကြီးကိုဝိဇ္ဇတတိဉာဏ်ဖြင့်ရွေးချယ်စီစစ်လက်တတ်သည်ဘေကွေရံတော်များဥစ္စေသာတို့ယမလောကင်္စာအဘေနိဗ္ဗုံတိဟုသောယမလောကကော၎င်းသတိဝေကေနတ္တတကဝါသောဤမံလောကင်္စာဤမနုဿလူဘဝလူကောင်လူလောကကော၎င်း ကောအဘေသူတိဝိသေသတိထိုးထွင်း၏တိနိုင်ပါအနိဘေကွေရံတော်များဥစ္စေသာတို့သူတိတိတံငါဖျံကောင်းစွာဟောအပ်သော
ဒီဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်တတ်စီစဉ်နိုင်တတ်အနီဤဤတော့ဘဂဝါဘုနာကြောင့်သောတကောကောနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကတံဤဤဤနှင့်ပတ္တတေဤဤဤနှင့်ပတ္တပြီးတော့မေမြန်ဆုံးသင်ခြင်းကုန်နေကြတဲ့ဉာဏ်တော်တွေကိုအာရဝအကြောင်းပြုရေကတိတိဟောတဲ့တရားမှာဤတရားကသာနေသနာတော်ကို အဝဇ္ဇကရုဏာရှိသမေတ္တာအပြင်ဟောကြားတော်မူခဲ့ပါသည်တတိ။သာဥဇ္ဇတော်မြတ်စွာဘုရားရှင်ကိုရောမြတ်ပထမဟောတဲ့ကာလအနောက်ဒုတိယဟောတဲ့ကာလကတေကောပရဝေဝိသေသတိယမလောကေသာဣမံသာဒီဝကံတေကောဓမ္မပရံသူတေတိတံကုသလောပုပ္ပမိဝံပဇိသတိ။ ဘေကဝေယံတော်များအကျဉ်းသားတို့တေကောခုနှစ်ယောက်သောတိခါပုဂ္ဂိုလ်သည်ပထဝီအရဝတိဟုသောပြည်ကြီးကိုဤခန္ဓာကိုအရဝတိဟုသောပြည်ကြီးကိုဝိသေသတိရွေးချယ်စီစဉ်တတ်ဇမလောကေသာအပင်တိဟုသောယမလောကကိုလကောင်းသတိဝကနတ္တိတကွာသောဤမဤမနုဿလောကလူဘုံလူလောကကိုလကောင်းတေကောသောတပန်ဆရှိတဲ့တိခါပုဂ္ဂိုလ်ခုနှစ်ယောက်သည် တေကကျင်စဉ်ဖြစ်တဲ့ပုဂ္ဂိုလ်ခုနှစ်ယောက်သည်ဝိသေသတိထိုးထွင်း၍ဤလတ္တကုသလောလိမ္မာသောပန္တတိပုံဖန်ဖန်သောဝိသေသတိဤဝါရွေးခြင်းစိစေတကဲ့သို့ဧဝတ္တံပမာထာယုတ္တုအတုတေခောသောတပန်စရှိတဲ့တေကဘုဂ္ဂိုလ်ခုနှစ်ယောက်သည်သူတေတိဉာဏ်ကောင်းစွာဟောအပ်သောဓမ္မပရံနိဗ္ဗာန်၏အကြောင်းဖြစ်သောတရားတို့ကိုပစိသတိထိုးထွင်း၍ဤလတ္တ ဤသို့ဘုရားဘုနာကြောင့်သောတကောကုန်နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကတံဤဓမ္မပရာပုဗ္ဗဝါမှာရှိတဲ့ကာရဏံပ္ပ25ကာရတော်ကိုအဝဇ္ဇကရုဏာရှိသမေတ္တာအပြင်ဟောကြားတော်မူခဲ့ပါသည်တည်း ညသောဗျာတရားနဂါရဟောတယ်တရားပနဂါရဟောလဲသူအောင်မြတ်ထုတ်တဲ့အောင်မြတ်ဓမ္မပရလက်ဆောင်ဆောင်းပါလဲဂါရဏဘတ်45 45ငါဆိုပြီးရှိတယ်နော်ဦးဇင်းတော်ဓမ္မပရဟောပါကျုပ်ဆရာတော်ကြီးနဲ့ဦးဇင်းနဲ့ဆရာတော်ကြီးကိုတရားရှောင်ရင်းနဲ့စကားပြောခဲ့တော့ဟောကျိုးတဲ့တရားလေးဦးဇင်းမနက်ကပြန်ပြီးတော့တရားနာထောင်ဆရာတော်ကြီးကဒီဓမ္မပရဆောင်ကြီးဖတ်ပြီးတော့ ကောင်းလိုက်တာတဲ့အကျိုးရှိလိုက်တာတဲ့ဒီဓမ္မပရယဟန်ဖတ်ရဟန်အကျိုးရှိတယ်တဲ့တပုတ်ဖတ်ရင်တပုတ်အကျိုးရှိတယ်လူဖတ်လို့ရှိရင်လူအကျိုးရှိတယ်တဲ့တပုတ်ဆိုတပုတ်လျောက်အကျိုးရှိတယ်ဆိုပြီးတော့ဆရာတော်ကြီးနဲ့ပြောနေတာလေးပြန်ပြီးတော့နားထောင်ပြန်ဆရာတော်ကြီးကဓမ္မပရမှာဇာလန်းနေလဲပါလေတဲ့တပြည့်တော်တော့ဇာလန်းကိုသိဥစားမပြီးပဲနဲ့တရားသားကိုဥစားပြီးပြီးတော့ပြောတယ်တဲ့ဆ
တော့ပြောဖြစ်တယ်ဇလန်ဥသာမင်းရဲ့တခါတခါလူတွေကဇလန်နောက်မဲ့ညောပြီးတော့တရားသားကိုအာယုံမရမှဆိုလို့တဲ့အဲ့ဒါလည်းသိရတယ်ပြီးတော့ဒီလိုဓမ္မပရရိယအခုစာအုပ်တည်ရေးတာစာအုပ်တည်ရေးပြီးတော့ပြန်ပြီးတော့သင်ပြနိုင်တာဟောပြနိုင်တာဆရာတော်ကြီးရဲ့ကျေးဇူးတွေကြောင့်ဖြစ်ရလို့ဆရာတော်ကြီးခုချထားတဲ့ဓမ္မပရတင်တယ်ဒီလိုတော့နားထောင်ပြပြီးတော့အဲ့ဒီအိုင်ဒီယာလေးရပြီးတော့ဒီလိုဓမ္မပရစာအုပ်လည်းထုတ်ဖြစ်တယ်ဗျာလို့အင်္ဂလိပ်လိုပါဠိလိုမြန်မာလိုထုတ်ဖြစ်တယ်ဗျာလို့အဲ့လိုဆရာတော်ဆရာကြီးကဒီလိုတော့ကောင်းအောင်ဟောပြနိုင်ဘူးတဲ့ဥစဉ်ရတော့ကောင်းအောင်ဟောပြတယ်ဆိုတော့ရန်ဝန်းတာတယ်ဗျာတဲ့ဆရာကြီးအဲ့လိုမိတ်အဲ့ဒါလေးပြန်သားထောင်ပြီးတော့စိတ်ထဲမှာဩဓမ္မပရဓမ္မပရကနေတိုင်းဟောနေတော့ဓမ္မပရကာတာဘုံဘီရချောတနေ့တစ်ပုတ်ပဲဟောတနေ့ဟောလို့ရကာတာဘုံဘီရချောရှိတယ်တနေ့မှာဘယ်နည်းရှိသောရချက်ကာတာလီရချောဆိုတော့တနေ့လုံးဟောလို့ရနော်အဲ့ဒါဆိုတော့တနေ့တပုတ်တပုတ်ဟောသွားလို့ရှိရင်နားထောင်တဲ့အတွက်အလွန်ကျူးရှိတာပဲဆိုပြီးတော့ဓမ္မတရားဟောပြတဲ့နေ့ကျဓမ္မတရားဟောမယ်ဓမ္မတရားမဟောပြတဲ့နေ့ကျတော့ဓမ္မပရပြန်ဟောလေတချို့နားထောင်ပြီးသားဖြစ်ပေမဲ့လည်းပြန်နားထောင်လိုက်တော့အစ်စ်ဖြစ်သွားတော့ပေါ့နော်
ရသောဗျာသောသောတရားကလာဟောလိုက်တော့တိဒနာဝတ္တနေအဲ့ဒီတရားကလာရဲ့အဆုံးမှာတဲ့ပိစ္ဆတတာဟိဘိက္ခုယဟန်900တဟပရိသမိတာဟိပရိသမိတာပတ္တနေတကောအရဟတအရဟံသဘောတို့ဘာမှမနေဘူးရောက်ကြတယ်တခါတည်းပရိသမိတာပတ္တနေတကောညာနာပြီးဖြစ်သွားတယ်လို့ပြောဆိုညာနာ900ညာတော်900ဒီတရားနာပြီးတော့ဘာဖြစ်သွားလဲညာနာဖြစ်သွား ဟောပြီဘုံလေးဦးဇင်းတို့နားထောင်ရအောင်နော်ကောဤမံပတဝေဝိဇေတတိဣမံဓမ္မဒေသနံတတ္တသာဝတိယံဝေရံတော်ပထဝီကထာပတုတိပထဝီကလံပတုတိပိသတတိဘေကောအာရဘကတိတိကောဤမံကောဤမံပတဝေဝိဇေတတိဣမံဓမ္မဒေသနံ ကိုယ်ဤမံပရဝေဝိဇ္ဇတတိအစရှိတဲ့တရားကာရဒေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကရုဏာမြတ်ကြီးသည်တာဝတိယံတာဝတိပြည်၌ဝရံတော်သရဲသောနေတိုင်းတော်မူစဉ်ပထဝီကထာပတုတိယေကြီးနှင့်ဆက်ဆံပြီးတော့စကားတွေပြောဟောနေကြတဲ့ပိစသတိဘိက္ခု900တော်ယံတို့ကိုအာရဘအကြောင်းပြုရေကတိတိဟောတယ်ယေကြီးနဲ့ပတ်သက်ပြီးတော့စကားတွေပြောနေကြတဲ့ယင်းခုံနေကြတဲ့ ยันตบลาเตเลติยันโดงายาโกจ้องจิโรเมโซเปญจิกรอเมญจิกาติเตยันโหดาเยตุจ้องมาเลกุลลอลอเซตาตระปิญญีจรณาออมญีมาตาตระปิโกอตเวไผ่ไผ่ยีสร้างโกยอกีสร้างยีสุนาจ้องยีปันวุยยีโยกีติเตยันตะโกอตเวติปิญญีสัตติสีมันโกอตเวอุยยีสีมันโกอตเว အာသနာမြေချက်မယ်ဆိုတော့ဝိုင်းပြီးတော့ငါတို့ကတော့ဘယ်လောက်ပါမယ်ဟဲ့အတေအီကဆိုလို့ရှိရင်ပြည်နေရပတ်လဲဆိုရင်30000နဲ့30တန်နိုင်တဲ့သူကပါမယ်ဟဲ့တေအီကမပန်းမတတ်နိုင်တဲ့အီကဝက်30000ပါဝင်မယ်ဟဲ့အီကဝက်မတတ်နိုင်တဲ့သူကြတော့လေပြည်နေရ70000ပါဝင်မယ်ဟဲ့စသည်စသည်ဖြစ်ပေါ်တယ်ဘယ်သူတွေတော့ဘယ်လောက်သူတွေဟိငါတို့တွေ နိုင်ရင်တော့ဝင်ထမ်းကြမယ်။အော်ကိုရီမနိုင်ပေမဲ့ထမ်းနိုင်တဲ့လူတွေလူတိုင်းသူတွေလူတိုင်းကြည့်ရတာလဲဝမ်းမြောက်လိုက်တာဟိစသည်ဖြင့်ပေါ့။သူတို့လူလာလူတို့ငါတို့လည်းလူချင်းလိုက်တာဟိစသည်စသည်ဖြင့်သူဆရာလေးတွေအဲ့လိုပြောနေတာမရှိမှရှိ။ရှိတယ်နော်။တို့ဒီနေ့ဆရာလေးတော်ကုသလစာရေးလို့ဆယ်။ငကယ်ဘုရားမှာတွေ့တော့မယ်။ငကယ်ဘုရားမှာသူမြေကြီးသူမဲအကြောင်းမြေကြီးသူ့အတွက်သူစိတ်ထဲ
ပါတယ်ဆက်ပြီးတော့တေကပတ်နေစသည်ဖြစ်ဖို့တော့တော်တော်များများဖြစ်ပါသည်နော်အားလုံးကျွန်မချမ်းသာပါစရာလူပြည့်များများရပါစေလူတန်းတွေအများကြီးတုံ့နိုင်ကြပါစေကျက်ထားပါဗျာပြဿောပြည့်ရှင်ကိုရောမြတ်ကြီးရဟန်းတော်၅ရဟန်းတော်ဘယ်လောက်တည်းလဲ၅ရအဲ့ဒီရဟန်းတော်၅ရအောင်အကြောင်းပြုပြီးတော့ဟောတာတဲ့ဒီကိတာဘဂဝါတော်တည်းစနာဗရဇာတိကံ စရိတ်တော်ဇိတဝတိအာကန္တဝံသာယနသမေဥထာဏသာလယံတဏိသိနာအတနောအတနာတဏ္ဍကတသာနေဝစာရိတ်မှာလည်းဒီလိုလာတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသာဝတိဇေတော်အကြောင်းတရင်တော်တရင်တော်နေနဲ့ဒီတရားဟောဖြစ်တာကိုရဟန်းတော်၅ရာကမြတ်စွာဘုရားရှင်နဲ့ဒေသစာရိထွက်တယ်ဒေသစာရိကြီးလေလေပြောတော့သာဝတိဇေတော်အကြောင်းဆိုတာလည်းဝင်နဲ့ထွက်တဲ့ယန္တန်ကလေးအမြဲတမ်းကြည့် တချို့၅ရာလိုက်အမျိုးသား၅ရာလာပြီးတော့ယဟန်ပြုတယ်ပြုခတိမဝတ်တာပေါ့တချို့ဥပုသ်ဆောင်တယ်တချို့တရားနာတယ်ရသော်ပြည့်ရှင်ကိုရောမြန်ကြည့်ရတယ်လောကအကျိုးအတွက်အများကြီးပါရမီတွေဖြည့်ခဲ့တာလေတို့ရတနာသုတ်ကိုရတော့လောကတ္တသရိယံဘုဒ္ဓတ္တသရိယံညာတ္တသရိယံဆိုတာရှိတယ်နော်ဘုဒ္ဓတ္တသရိယံဘုရားဖြစ်ဖို့အတွက်ကျင့်တယ် လောကတ္တသရိယံလောကအကျိုးစီးပွားဖြစ်ဖို့အတွက်ကျင့်ညာတ္တသရိယံရှင်မျိုးတွေအကျိုးစီးပွားဖြစ်ဖို့အတွက်ကျင့်တယ်ဒီတဲမှာလောကတ္တသရိယံလောကအကျိုးစီးပွားဖြစ်ဖို့အတွက်တို့ဘုရားအထူးကြံတာဆိုတော့အကြောင်းပေါ်လာပြီးတော့ဉာဏ်ဝိကြတယ်တရားနာကြတယ်အဲ့လိုလာကြတဲ့သူတွေထဲမှာအများကြီးတချို့ကတော့ပရိယဝန္ဒနာပါတဲ့သူကစတင်တယ်တချို့ကအတ္တကြီးမှဝိတ္တကြတော့ပရိယ တင်နိုင်တဲ့အာမရှိတော့မရှိတော့ငါတို့တရားအထုတ်မယ်ဆိုပြီးတော့ဝိပဿနာတရားအထုတ်ကြတယ်။တချို့ကမ္မထာတွေယူပြီးတော့တိုးတင်းသွားပြီးတော့တရားကျင့်တယ်။
ကျုပ်တို့လည်းမတရားကျင့်ပြီးတော့တရားရတဲ့လူတွေကလည်းမြတ်စွာဘုရားရှင်တန်တရားတို့တရားမြတ်ရှောက်ရံပြန်လာကြတယ်တချို့တရားတို့တရားမြတ်မရာတွေကိုတရားနဲ့ပတ်သက်လို့တန်မြတ်ရှိလို့ဘုရားရှင်ကိုရှောက်ရှင်တော့ပြန်လာကြတယ်ဝင်နေထွက်တဲ့တန်ဃာတော်တွေအများကြီးပဲနော်တောင်းတရင်တော့ဆိုတာတန်ဃာတော်တွေအထောက်မကအောင်အသိမကအများကြီးတရင်တော့တဲ့အကြောင်းတော်ကြီးပေါ့အကြောင်းတော်ကြီးမှာမျက်စိကနေလေတဲ့မြတ်စွာဘုရ
ားကြည့်နေတယ်ဟိုအတွေးလေးတစ်ခုလေသူမြတ်စွာဘုရားဘွားမြတ်တော်မူတဲ့လုံမဏိသာမောအင်းကြီးတော်မှာလုံမဏိယဘုရားဘွားမြတ်တော်မူတဲ့နေရာမှာဟိုအမိုးပေါ်မှာဘုရားရဲ့ဟိုဘုရားတကယ်မြတ်စွာဘုရားဘွားမြတ်တော်မူတဲ့နေရာဆောက်ဝီးဆောက်တာပေါ့အဲ့ဆောက်ဝီးရဲ့အပေါ်မှာလေးတောင်မှာမျက်လုံးလေးလေးလုံးလောက်ဒီဘက်နှလုံးဟိုဘက်နှလုံးအရှိဘက်နှလုံးနောက်ဘက်နှလုံးတောင်ဘက်နှလုံးယောက်ဘက်နှလုံးသူအဋ္ဌိပေလည်းကြည်နေတယ်ဘုရားကြည်နေတယ်ဆိုတဲ့အဋ္ဌိမင်းဘလို့ကောင်းလဲမကောင်းလဲဘုရားကြည်နေတယ်ဘုရားကြည်နေတယ်မင်းကောင်းနေလားမကောင်းလားဘယ်သူကြည်နေလဲဘုရားကြည်နေတယ်ဘယ်သူသိနေတယ်လဲဆိုရင်ဘုရားသိတယ်ဘုရားကြည်နေတယ်ဘုရားသိတယ်ချားလို့ရတော့ကြည်နိုင်ကြည်ချင်မှလည်းကြည်မယ်ကြည်ချင်မှလည်းကြည်အမေဘုရားကြည်နေတယ်ဘုရားကြည်နေတယ်လေကိုကိုကိုဘလောက်ကောင်းလဲမကောင်းလဲကိုကိုကိုမသိဘူးလားသိလားနော်တခါတခါကိုကောင်းမှမကောင်းမှဟိုမသိကြတာလည်းရှိတယ်နော်တမေဘုရားရှင်ကြည်နေတယ်တဲ့ဒီသဘောမျိုးနော်ဘုရားကြည်နေတယ်ဘုရားသိကောင်းအောင်နေဖို့ဘုရားကြိုက်အောင်ဒီသဘောကိုသူကဆောင်ပြီးတော့အဲ့လိုအဓိပ္ပာယ်လေးနဲ့ရေးထားကြတယ်အဲ့လိုပုံစံလေးနဲ့အဲ့လိုကိုယ်ဝယ်ထားကြတယ်ရသော်ဘုရားရှင်ကတော့မြန်ကြီးကအဲ့ဒါကြည်နေတယ်တရားရရန်အတွက်အင်းဒီရင့်ကျက်တဲ့ပုဂ္ဂိုလ်ဒီအင်းဒီမရင့်ကျက်သေးတဲ့ပုဂ္ဂိုလ်ဒီကိုစောင့်ပြီးတော့နေတယ်တဲ့အင်းဒီရင့်ကျက်နေတဲ့သူတွေဆိုလို့ရှိရင်တခါလေတရားလူတရားပြန်ရအောင်ယန္တာပြောင်းသောတပန်သက္ကရာကအနာကယန္တာပြောင်းတခါလေဟောလိုက်ဘုရားရှင်သစ္စာလေးပါးတရားဟောလိုက်ဒီလိုဘုရားရှင်စောင့်ခဲ့တာရှင်းခဲ့တာဘယ်တော့ကြလဲဆိုရင်ဤတင်ရှင်တဲ့ဘာတသိဘုရားပါရမီရှင်းခဲ့တာဘုရားပြောင်းကြည့်ခဲ့တာဒီသစ္စာလေးပါးတရားကိုဟောနိုင်အောင်သိနိုင်အောင်ဒီတရားတွေဝိညာဉ်တွေရဲ့ရင်ထဲကိုရောက်အောင်ထည့်ပေးနိုင်ဖို့အတွက်ကြည့်ခဲ့တာဘယ်တော့တောင်ကြည့်ခဲ့တယ်လဲဒီသင်ရှင်တဲ့ဘာတတိတကယ်လို့လောကသားတွေကိုတတ္တဝါတွေကိုပြန်ပြီးတော့ဒီတရားတွေပြီးပြီဆိုတော့ဒူတွေကိုလည်းဟောတာပဲနော်နတ်တွေလည်းဟောတာတခါတခါတတိဆန်တွေလည်းချီးမြှောက်လိုက်တာပဲနော်အဲ့လိုချီးမြှောက်လိုက်တော့တို့ဘုရားပြန်ပြီးတော့အလုံးလို့ရတာနှစ်ပေါင်းဘယ်လောက်ကြာ45နှစ်ပဲကြာပနေ့ပနေ့ပဲကြာနော်ကျင့်ခဲ့ရတာကကျူးစားခဲ့ရတာကဒီသင်ရှင်တဲ့သဘာတတိနော်ပြန်ပြီးတော့ဝိနည်းရည်ကိုချုပ်ဖို့အတွက်အချိန်ရတာက45နှစ်ဒီအချိန်တူတူလေးအတွင်းပဲရတာဆိုတော့ဒီအချိန်လောကကိုချီးမြှောက်ဖို့အတွက်မြတ်စွာဘုရားမှာရတဲ့အချိန်တော်တော်တူတယ်တော်တော်နည်းဒီတူတဲ့နည်းတဲ့အချိန်လေးတင်းမှာမြတ်စွာဘုရားရှင်ကတော့ညာကြီးသိပြီးတော့အလုံးလို့လူတွေတို့တရားဟောကြွတဲ့ကြွတိုက်တဲ့လူတွေနဲ့တည်းလေထဲမှာရှိနေတဲ့သူလေထဲနေပြီးတော့တရားတို့တရားမဲ့ရမယ်အနေထားဆိုလေထဲသွားဟော။နတ်ပြည်မှာရှိတဲ့သူတွေလူပြည်မှာရှိတဲ့သူတွေဝတ်တော်တောင်ထဲမှာရှိတဲ့သူတွေအကုန်လုံးဘုရားရှင်ဟာအဲ့ကြည့်ပြီးတော့တရားပြီးတယ်။ချင်းခဲ့ရတဲ့ကာလကပြည့်တည်ခြင်းနဲ့တဝတတိကြံရလိုက်တဲ့ရပိုင်ခွင့်ကာလက55နှစ်အလွန်တူတောင်းအလွန်တူတောင်းတဲ့အတွက်တန်ဖိုးရှိအောင်ဘုရားရှင်အသုံးချတယ်လို့လို့တယ်တဲ့တို့တွေလည်းလူဘဝတန်တရာဆိုလို့ရှိတော့အချင်းခဏလေးရေနော်တန်တရာဆိုလို့ရှိတော့အချင်းလူဘဝဆိုတာ55နှစ်တည်းခဏလေးရေအလွန်အသက်ရှင်တရားပေါ့အသက်တရားရှိတယ်အသက်တရားကျော်ရှိတယ်တန်တရာဆိုလို့ရှိတော့အချင်းခဏလေးရေနော်အဲ့ဒီအချိန်မှာတန်အောင်လုပ်ကြတန်အောင်ခင်ရနော်55နှစ်တန်ကလာအတွက်မြတ်စွာဘုရားရှင်ကိုရောမြတ်အချင်းမျိုးအနေကင်းကလင်းဟုံးမှုမရှိဘဲနဲ့ကျွတ်တဲ့ကျွတ်တဲ့ကျွတ်လိုက်တဲ့သတ္တဝါတွေကိုချွတ်တဲ့မြမာတွေလူတွေနဲ့တည်းအကောင်အလုံးကိုတို့မြတ်စွာဘုရားချွတ်တယ်။ပစ္စဝကိငါးဦးကိုချွတ်ခဲ့တာလေစသည်ဖြစ်ပစ္စဝကိငါးဦးကစနောက်လူတွေနဲ့တည်းယသိညီလောင်ရှင်တစ်ထောင်လို့စသည်ဖြစ်ပေါ်လေအများကြီးချွတ်ခဲ့တယ်။ဘုရားရှင်ကတော့မြတ်ကြီး55ဝါကာလတော့ကာလပတ်လုံးအပြည့်အဝအသုံးချတယ်ဒေသစာရီကြောက်ပြီးတော့သာသနာပြုတောင်းတပြည်စံအောင်တော်သို့ရောက်ပြီးတော့ပထမဝါတော်20တန်းဝါကရဌာနကိုတတ်တတ်မမမထားမင်းနဲ့ကျွတ်ထိုက်တဲ့သတ္တဝါတွေကိုချွတ်တယ်မ
ပရမဝါနစေတံယောမြန်ရှင်သတ္တမမဝါမစုတချို့ဝဉာဏ်မဝါဆိုတယ်တခါတခါဝဉာဏ်မဝါဆိုတယ်နစေနောက်ပိုင်းကြမှာသတ္တမမဝါဆိုတော်မူတယ်ပြဇောပြန်ရှင်နောက်တော့ဘာကတံဃာတော်များလေးပါလာတတ်တာဟုတ်တခါတခါယဟန်တော်၅00ပါတယ်ယောမြန်ယဟန်တော်၄00ပြန်ရှင်ဒါဆိုင်ကြွတယ်အဲ့ဒီမှာနောက်ကပါလာတဲ့ယဟန်တော်၄00မှာကျုပ်တဲ့ကျုပ်ထိုက်တဲ့ယဟန်တော်ပါတယ်တချို့မကျုပ်တဲ့မချုပ်ထိုက်တဲ့ယ
ပါလာပြီမဲ့သူ့ဟောပြီမဲ့သူကကျွင့်ကျွတ်သွားတယ်။ရှုပ်သူ့ဟောပြီမဲ့နောက်ကနေနားထောင်နေရင်တရားသူများများညသာတာမျိုးလည်းရှိတယ်။အဲ့ဒါဆိုတော့ဒီမှာတော့ယန္တ900ရာတဲ့ဒိသဇာတိကြွတယ်။ကြွရင်းနဲ့အချင်းကိုလူလေးသေးမရှိနော်ကျွတ်ထိုက်တဲ့သူမှန်သမျှဘုရားရှင်ဟောပြီ။ဒုတိယလည်းမကျွတ်တဲ့သူတွေလည်းရှိတာကိုကျွတ်တဲ့ကျွတ်လိုက်တဲ့သူနဲ့မကျွတ်တဲ့သူနဲ့ဘယ်ကပုံများလဲဆိုမကျွတ်တဲ့သူကပုံများတာကိုတကယ်တော့အချင်းဟာများစွာစကားပြောတယ်တဲ့အချင်းမကြမီလုံလို့ရှိရင်ဥစီတန်းတိတ်ကြီးအမြင်ဖြင့်အချင်းရဲ့တန်ဖိုးကိုတန်ဖိုးဖြတ်ရောက်တယ်တဲ့စိတ်မရှင်အောင်ရေးထားတာဥစီတိတ်ကြီးနားတော့ကြည့်နော်အချင်းမကြမီသူ့ကိုတရားဟောလိုက်မယ်ပြောလိုက်မယ်အလုပ်တစ်ခုအချင်းမကြမီလုံလိုက်မယ်လို့ဆိုလို့ရှိရင်ဥစီတန်းတိတ်ကြီးအမြင်ဖြင့်အချင်းရဲ့တန်ဖိုးကိုဖြတ်ရရောက်တယ်တဲ့အချင်းဆုံးမှလုံးတယ်ဆိုလို့ရှိရင်လည်းသတ္တရတိတ်ကြီးအမြင်ဖြင့်အချင်းရဲ့တန်ဖိုးကိုဖြတ်ရရောက်တယ်အချင်းနဲ့ပတ်သက်ပြီးတော့နော်တမာတိတ်ကြီးအမြင်ဖြင့်အချင်းနဲ့ပတ်သက်ပြီးတော့တမာတိတ်ကြီးအမြင်ဖြင့်ဆုံးဖြတ်ပါမှအချင်းရန်တန်ဖိုးရှိတယ်တဲ့ဒါကြောင့်အချင်းကိုလိုနေသေးတဲ့အခါမှာအိန္ဒိယမင်းဖြစ်သေးတဲ့အခါမှာဘုရားရှင်ကကျွတ်တင်ကျွတ်ထိုက်တဲ့သူကိုတော့ပြီးတော့မဟုတ်ဘူးမကျွတ်တင်မကျွတ်ထိုက်တဲ့သူကိုတော့မဟုတ်ဘူးကျွတ်တင်ကျွတ်ထိုက်တဲ့သူဆိုရင်အင်းဒီရင်ပြီဆိုရင်အချိန်တဲ့အချိန်ကကြည့်ပြီးတော့တို့မြတ်စွာဘုရားဟောတယ်အဲ့လိုဟောတဲ့အခါမှာလည်းမြတ်စွာဘုရားနပတ်တဲ့တဏှာနဲ့ပညာကိုချစ်ချင်ပြီးတော့ဟောတယ်တတ္တာရဲ့ပညာရဲ့တရားတရားအကောင်းပြီးတော့ပညာအားနေရင်လည်းဆင်မပြေဘူးနော်နောက်ပါချစ်ချင်သေးလဲဆိုဝိရိယနဲ့သမာဓိကိုလည်းချိန်ဆတယ်ဝိရိယနဲ့သမာဓိဝိရိယလုံခြုံရင်လည်းဆင်မပြေဘူးနော်သမာဓိလုံခြုံရင်လည်းဆင်မပြေဘူးတရားလွင်ကွန့်နေတဲ့ပညာလွင်ဆွန့်နေတဲ့ဝိရိယလွင်ပြန့်နေတဲ့သမာဓိလွင်တွန့်နေတဲ့တတိတာလွင်လွန်နေမရှိလူတီတာဒီဆိုပြီးတော့တတိတာပဓာဏကြတယ်တဲ့။ဘာပဲပဓာဏကြလဲ။တတိပဲပဓာဏကြတယ်ဆိုတော့အပမာဒလို့ခေါ်တဲ့မမိမလေးမဖို့မစားတဲ့အပမာဒလို့ခေါ်တဲ့တတိလေးနဲ့ထင်းချောင်းပြီးတော့တို့ပြန်ဟောတာပေါ့။အဲ့လိုအပမာဒလေးနဲ့နေမယ်ဆိုရင်အာယုံတွေကိုထိကျောင်းလာနိုင်တဲ့အတွက်និဝရဏတရားတွေကင်းလာမယ်និဝရဏတွေကင်းပြီဆိုရင်និဝရဏတွေကင်းလာတာနဲ့အမြအာယုံတစ်ခုနဲ့တစ်ခုအကြမ်းမှာမတိလိုက်ခြင်းဆိုတဲ့အနေဖြင့်ကိလေသာချာခိုတာတွေမရှိတော့ဘဲနဲ့တို့ ద్వార 6ပါးမှာထင်လာသမျှအာယုံညာကိုယုံနဲ့နဲ့ခွဲခြားပြီးတော့ထင်နိုင်တည်လာမယ်သမာဓိတွေရင့်ကျက်လာမယ်ပဂရိမျက်စိနဲ့မြင်တော့အာယုံရုပ်နဲ့တန်ခွဲခြားပြီးတော့သမာဓိဉာဏ်မျက်စိနဲ့မြင်လာမယ်အဲ့လိုမြင်လာပြီးတော့စင်စစ်ရုပ်နဲ့တန်တာဖြစ်တယ်အချမ်းပါမှမဖြစ်ဘူးအချမ်းပါမှမရှိဘူးလို့သမာဓိနဲ့နာဝိရိယမျက်တာတယ်သဒ္ဓါနဲ့ပညာနဲ့မျက်တာသွားတယ်ဒါကြောင့်ဝိပဿနာပြန်အထုတ်ပြီဆိုလို့ရှင်အပမာဒလို့ခေါ်တဲ့တတိယအလုံးအလုံးအရေးကြီးကြောင်းရရှင်မိတ်နော်အလုံးအလုံးအရေးကြီးတဲ့ကြောင့်ဒါအောင်ပဲဘူငါပါဘုဗနပါလေဘုရားရှင်ဘူဆွေးခြင်းဘူငါးပါးအတိုင်းဒီအဲ့ဒီဘူကဘာလဲဆိုတော့တထဘူဝရိယဘူတတိဘူသမာဓိဘူပညာဘူဘုဗနပါလေတထဆိုတဲ့ယုံကြည်ချက်ရှိရမယ်ဝရိယဆိုတဲ့လုံလဝရိယကျူစာအထုံးမှုရှိရမယ်တတိဆိုတဲ့တတိလေးရတယ်ရှိရမယ်အပမာဒတတိဘူသမာဓိဆိုတဲ့ဒီကြီးဘူကလည်းရှိရမယ်ပညာဆိုတဲ့ပညာပညာလည်းဆုံးဖြတ်သုံးသပ်မယ်ဘူငါးပါးဘူငါးပါးနဲ့အညီနေဘူဆွဲတယ်ဒေသန္တရမြတ်စွာဘုရားခီးကြွရင်လည်းရန်တော်ရရန်မှာဘာတွေတွေ့လဲဆိုဒီကြီးတွေတွေ့တယ်တဲ့အော်ဒီကြီးကြီးတွေကညီလိုက်တာတဲ့ဒီမြေကြီးကတော့မညီဘူးတဲ့နော်ဒီမြေကြီးကတော့လမ်းသွားလို့ကောင်းတယ်ဒီမြေကြီးကတော့လမ်းသွားလို့မကောင်းဘူးတို့ဒီလိုသူတို့မြင်တာတွေသူလျှောက်ပြောတာပေါ့နော်ဒီမြေကြီးကတော့စိုက်ခင်ပြုခင်လုပ်လို့ရှိရင်စိုက်လို့ကောင်းပါပဲဒီမြေကြီးကတော့စိုက်ခင်ပြုခင်လုပ်လို့ရှိရင်စိုက်လို့မကောင်းဘူးပဲဒီလိုမြင်လာတယ်တဲ့သူဇေယလေးနဲ့မြင်တယ်လို့ပေါ့
ပဲကျင်းတော့ပင်ညာမှာဆိုရင်ဒီဒီတဖြူဖြူနဲ့တို့ငကယုံဘုရားဝန်ကျင်တော့အောင်းတော်မှုစတော်မြင့်စီဝန်ကျင်တော့ဟောလေးရတဖြူဖြူနဲ့လေလမ်းလေးရှောက်လိုက်ပြီဆိုရင်ဘုရားဇာတိမျိုးအနာမှာဖွင့်နေတဲ့ပိုင်းရံလေးတွေနဲ့ဆိုရင်တို့တော့အာယုံရတယ်အဲ့ညမှာတော့ငိုင်းလို့မရဘူးညမှာတော့ငိုင်းလို့မရဘူးနော်အဲ့ဆိုတော့ဘုရားသာသနာပြည်ထပ်ပြီးတော့ချက်မယ်ဝိုင်းပြီးတော့ကြားတယ်ငါတို့လည်း
ပြီးတော့တို့ဆရာလေးတွေလည်းမြေကြီးနဲ့ပတ်သက်လို့စကားတွေမပြောလားပြောလားမပြောလားပြောတယ်ဘုသူတွေတော့ပဏိကလူတွေကြီးဝမ်းမြောက်စရာကောင်းအောင်လားဘုသူတွေတော့ဘလောက်လူတွေကြီးဝမ်းမြောက်စရာကောင်းအောင်လားမလူနိုင်သေးတဲ့သူဖို့လေဩသူတို့သူတွေတူနေတာကြည့်ပြီးတော့ဝမ်းမြောက်စရာကောင်းအောင်လားဒီလိုဖြစ်တယ်လို့ဥမာယဟန်တော်တွေကတော့ဘယ်မြေကြီးကတော့တရားအထုတ်ကောင်းမယ်ရှင်ဘယ်မြေကြီးကတော့တရားအထုတ်ရင်မကောင်းဘူးဒီလိုညင်ညာတယ်တဲ့ဒီဘက်ကတော့ပြောနေတာပေါ့နော်သူအမြင်ကိုအမြင်900ဆိုတော့လေ900ရဲ့အတန်ပေါ့နော်ဘင်းမြေကြီးကတော့လမ်းလျှောက်လို့ကောင်းတယ်စိုက်လို့ပြောလို့ကောင်းတယ်ဘင်းမြေကြီးကတော့လမ်းလျှောက်လို့မကောင်းဘူးအညီညာမရှိဘူးစိုက်လို့ပြောလို့မကောင်းစသည်သားဖြင့်အဲ့လိုပြောပြောနေတော့ပြောဆိုရရှိပေါ်တော့မြတ်ညာညာအခါအဲ့ဒီယဟန်တော်ဒီတရင်သုံးတဲ့ဘုရားကြွလာပြီးတော့ခြေသားတို့တဲ့ငါဘုရားကြွလာနေတဲ့ကာလမှာမင်းတို့ဘယ်လိုစကားတွေနဲ့ဆွေးနွေးတိုင်ပင်ညှိနှောနေတာလဲဒီလိုဘုရားရှင်ပြီးတယ်တဲ့ခြေသားရတို့ယခုငါဘုရားကြွလာစေသောအခါ၌အဘယ်သူသောစကားဖြင့်သင်တို့ပြောကြားဆွေးနွေးနေကြတာလဲလို့ဘုရားရှင်ပြီးတယ်ဘုရားရှင်ယဟန်တော်တွေမပြီးဘူးလားမပြီးလားယဟန်တော်ကဘယ်လောက်တက်လဲ900အဲ့ဒီ900ကိုပြီးတော့900ကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့မှန်တော့ပါတယ်ဗျာတပည့်တော်တို့ထဲ့လေလာကြတဲ့နေရာဌာနမှာမြေကြီးနဲ့ဆံပြင်းပြီးတော့စကားတွေပြောကြားဆွေးနွေးနေကြပါတယ်ဗျာမြေကြီးနဲ့ပတ်သက်ပြီးတော့သူတို့ပြောနေတယ်ဆိုတဲ့အကြောင်းဘုရားရှင်ရှောက်တတိယဇာတ်ရယ်မဲ့ဦးဇင်းကစောစောကဒီမှာရှိတဲ့အဖွဲ့တွေကဟိုကိုအောင်တို့မချုံမာတို့အဖွဲ့တွေကဧကဝက်ပေါ်လေဧကဝက်360ပေါ့ဧကဝက်လူသွားတော့ဘလူကဧကဝက်လူရင်ဘလောက်ဘုသူကတေကပတ်လေပြီးတယ်ဘုသူကပင်ညာဆယ်ပြီးတူတယ်ကိုယ်လည်းအတွေ့အချက်ကကျွမ်းတာပေါ့အဲ့ဒါသူတို့တွေလောက်ကြအောင်ဟာတေချာတွေ့ကြအောင်ဟာဆိုတော့အမှထိုင်ပြီးတော့ညင်းလေပင်ညာပတ်လေဆိုတော့တေကအဲ့ဒါတော့သိကြတယ်နော်နောက်ပင်ညာပီတရားဆိုလို့ရှိရင်ဧကဝဲဘုတယောက်ကအဲ့ဒါဧကဝဲဘုတယောက်ကဧကဝဲမဟုတ်ဘူးအဲ့ဒါဆိုရင်စာအုပ်ပြန်စတဲ့ရတဲ့အဲ့လိုညင်းနေတာအဲ့ဒါနဲ့သူတို့တွေကဘုံဒီနေ့တရားပါဟောမလဲလို့ဆိုတော့ကိုယ်လည်းတရားဟောဖို့စာရှာတယ်စာရှာနေတဲ့အချိန်ဒါပေါ်တည်းယေကြီးအကြောင်းပြောဆိုနေတော့ယဟန်900ဝတ္ထုတဲ့လာပြီယေကြီးအကြောင်းဟောမယ်ဆိုတော့ခုယေကြီးအကြောင်းဟောဖြစ်သွားတာနော်လူတန်းလို့ရင်လည်းယေကြီးလူတာမမြင်မြတ်ဘူးလားမြင်မြတ်လားအကျိုးမရှိဘူးလားရှိလားလူတည်သည့်တန်အောင်ကုသိုလ်တည်ပါမလားဒီမှာပရိယေကြီးတတိထားပြီးတော့မဟာပရိယေကြီးလူတာဆိုတော့အထူးကောင်းဒီနေ့ကြတော့လည်းဦးဇင်းကညီကြီးကပြတ်တက်ပြီးတော့ယဟန်တော်900ဆွေးသွေးနေတာယဉ်ခုံနေတာအဲ့ဒါနဲ့ပြတ်တက်ပြီးတော့ဘုရားရှင်ကတရားဟောလိုက်တာအဲ့ဒီတရားခါတာသုတ္တခါတာနှစ်ပုဒ်အဲ့ဒီခါတာနှစ်ပုဒ်ကိုဟောတာအဲ့ဒီယဟန်ကြီးတခါတည်းယဟန်တာဖြစ်တယ်ညီကြီးအကြောင်းမြင်တဲ့ယဟန်တော်900တခါတည်းပါဖြစ်သွားတယ်သူဆရာလေးနဲ့ညီကြီးအကြောင်းမြင်ဘူးလားမြင်စကားမပြောဘူးလားပြောဒီတရားခါတာနာပြီးတော့တခါတည်းယဟန်တာဖြစ်သွားရင်ကောင်းလားကောင်းသောတာပန်တော့ဆိုကြည်တတ်ပါဒီဝါနဲ့သောတာပန်ပြည့်အောင်လို့ဆင်ပြေတယ်နော်ယုံနာကွဲအောင်လို့လုပ်ကြတာနမရူပပရိစ္ဆေဒဉာဏ်လောက်ဒါယုံပင်ဒါနံပဲနမရူပပရိစ္ဆေဒဉာဏ်လောက်ကွဲပြီးစင်တော့ပြည့်စက်ပရိက္ခာဉာဏ်တစ်စက်တစ်စက်ဆက်ပြီးတော့တကယ်လို့ရင်အဟုတ်ဖြစ်ပါတယ်တဏ္ဍဉာဏ်လို့နော်ကိုလုံးရင်ကိုရအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ခြေတန်းရန်တို့မင်းတို့ဘယ်လိုအကြောင်းဒီဇိဝိတ္တံမြင်ပြီးတော့နေကြတာလဲဆိုတော့ဗန္ဒီဘဂဝါဘုလိုကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့လှည့်လည်လာကြတဲ့အခါမှာလမ်းထမ်းလမ်းနေရာမှာတွေ့တဲ့ဤကြီးနဲ့ဆက်လင်းပြီးတော့စကားတွေပြောနေကြပါတယ်ဘုရားဒီလိုလျှောက်လို့မြတ်စွာဘုရားရှင်ကိုရောမြင်ကြီးကခြေတယံတို့ဤမြေသည်အပဖြစ်သောဤကြီးကြီးတဲ့အတင်တို့ဒီအတွင်းအစ္စတသဏ္ဍာန်နဲ့ဖြစ်သောဤကြီး၌ပရိကံကိုပြုခြင်းဟာတင့်လျော်တယ်ဒေသနာညမှာအလုံးကျွမ်းကျင်လေသမားနဲ့တွေ့ရင်လေသမားနဲ့ပတ်သက်ပြီးသစ္စာလေးပါးတရားရအောင်ဟောတယ်နော်လက်သမားနဲ့တွေ့ရင်လက်သမားနဲ့တွေ့ပြီးတော့သစ္စာလေးပါးတရားရအောင်ဟောတယ်ဒီသမားနဲ့တွေ့ရင်ဒီသမားနဲ့ပတ်သက်ပြီးတော့သစ္စာလေးပါးတရားရအောင်ဟောတယ်
นุปัญญาตมะเนด้วยนุปัญญาเนปัตตะปิรติสสารีวะติยายะอ๋อฮ้อปั้นเตเนด้วยปั้นเนปัตตะปิรติสสารีวะติยายะอ๋อยันฌานฮ้อฉิตาโตเด้ไอ้ปิจีอ่ะอเปญปิสีเด้ปิจีอ่ะอเปญปิสีล่ะอเปญปิสีล่ะမင်းတို့အတွင်းပစ္စည်းဖြစ်တဲ့မြေကြီးကိုမိမိတို့တဏ္ဍာမှာရှိတဲ့အတွင်းတဏ္ဍာမှာရှိတဲ့မြေကြီးကိုမြင်အောင်မင်းတို့လုပ်ရမယ်တဲ့အတွင်းတဏ္ဍာမှာရှိတဲ့မြေကြီးဆိုတာဒီခန္ဓာ၅ပါးကြီးပြောတယ်အဲ့ဒီခန္ဓာ၅ပါးမြင်အောင်လို့ပေါင်းမြင်အောင်လုပ်ရမယ်တဲ့လေမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကောဣမံပထဝီဝိသတတိယမလောကေဇံဣမသတေဝကံကိုယ်ဓမ္မပဒသုတေတိတံကုသလောပုဗ္ဗာပိဝပစိတတိဘိကွေယံတော်များဥစ္စာတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယံတော်တွေကိုဟောပြီးဆိုတော့ဘိကွေယံတော်များဥစ္စာလို့ဒီလိုခေါ်ပြီးဥစဉ်ကဥစဉ်တို့တက္ကရာဘဝတိပိဋ္တတော်တွေကိုဟောပြီးဆိုတော့သာရဝနှလုံးပြောပြောင်းသူတော်ကောင်းအပေါင်းတို့နှလုံးပြောပြောင်းတဲ့သူတော်ကောင်းအပေါင်းတို့ခေါ်တဲ့အတိုင်းပြောတယ်လေနှလုံးပြော့ပြောင်းတဲ့သူတော်ကောင်းတို့ရံပြစ်တဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးเนาะနှလုံးပြော့ပြောင်းတဲ့သူတော်ကောင်းတို့စကားများတဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးเนาะငြင်းကုန်တဲ့သူတော်ကောင်းတို့လို့ခေါ်တာမဟုတ်ဘူးเนาะနှလုံးပြော့ပြောင်းသူတော်ကောင်းတို့ခေါ်တဲ့အတန်တရားသာနားတော်ရတယ်အစီအဝင်သူတော်ကောင်းကောင်းမကောင်းကောင်းသူတော်ကောင်းလို့ဆိုတော့ကျင့်တတ်တာပါเนาะဒါတော့နှလုံးပြော့ပြောင်းသူတော်ကောင်းအပေါင်းတို့ကိုယ်မံဘလဝေဝိသတ္တိယမလောကိသံဣမံသတေဝကံကိုဓမ္မပဒံသူတ္တိတံကိုသလောပုဗ္ဗမေဝပိသတ္တိသာရဝနှလုံးပြောပြောင်းသရောကောင်းအပေါင်းတို့ကိုအဘိသူတိပထဝီဤအတဝတိဟုသောပထဝီတက်ကိုဤခန္ဓာကိုအတဝတိဟုသောပထဝီတက်ကိုဝိသတ္တိဉာဏ်ဖြင့်ရွေးချယ်စီစစ်လက်တတ်သည်ဘေသူတိကကိုယ့်ရဲ့ခန္ဓာ၅ပါးတိဟုသောပထဝီတက်ကိုဤမြေကြီးတက်ကိုဉာဏ်နဲ့စီစစ်ရွေးချယ်ပြီးတော့သိကြတယ်တဲ့။သာဝနှလုံးပြောင်းပြောင်းသရကောင်အပေါင်းတို့ယမလောကေသာအပင်လေးပုံတို့သောယမလောကကို၎င်းတန်တေဝကံနမြတကွာသောဤမံလောကေသာဤမနုဿလူပုံလူလောကကို၎င်းကောအပင်သူတိဝိသတ္တိထိုးထွင်း၏သိနိုင်လက်တတ်သည်ယမဘုံဆိုတဲ့အကြောင်းဒီနဘုံဆိုတဲ့အကြောင်းဒီညဘုံဆိုတဲ့အကြောင်းဒီဘယ်သူကထူးထွင်းပြီးတော့သိနိုင်ကြတယ်တဲ့သာရဝနှလုံးပြောင်းပြောင်းသရောကောင်းပေါင်းတို့သူတိတိတံကောင်းစွာဟောကြားအပ်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ကောင်းစွာဟောကြားအပ်သောဓမ္မပဒံဘောရိပက္ခိယတရား39ပါးဒီလိုသောတရားတို့ကိုကုသလောမိမာကျွမ်းကျင်သောပန်းသေးသည်ပန်းပြီးတဲ့ပန်းသေးဟာပုပ္ပံပံကိုဝိသနာတော်ဤဝါရွေးချယ်စီစဉ်တကယ်သောကောအဘေသူတိပစိတ္တိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တည်းပန်းတိကုံးတဲ့ပန်းတရားအကုန်ပန်းတိတန်ဂျူးလေးနဲ့ပန်းလေးတွေဒီကုံးတဲ့ပန်းတရားတိတိချာချာပန်းလေးတွေဒီကုံးတယ်လို့ရွေးချယ်စီကုံးတယ်လို့မင်းတို့ဉာဏ်နဲ့ဘောဓိပက္ခိယတရားတိဟုသော39ပါးတိဟုသောဒီတရားကိုဉာဏ်နဲ့ရွေးချယ်စီကုံးထားသလားပဲလူတွေစီကုံးထားတယ်လို့ဒီလိုပြီးခွန်မင်းနဲ့တရားလေးဟောလိုက်တယ်မိကွန်းရဲ့အဖြစ်ဖြစ်တဲ့တရားကဒုတိယကာလဒီကုံးပဒဝေဝိသေသတိယမလောကေသံမန္တတေဝကံဒီကုံးဓမ္မပရံသူတေတိတကုသလောပုပ္ပံမိဝပိသေသတိမိကွန်းရံတော်များဥစ္စတာတို့သာရဝနှလုံးပြောပြောင်းဦးဆံလေးအပေါင်းတို့သာရဝနှလုံးပြောပြောင်းဦးယံတော်အပေါင်းတို့သာရဝနှလုံးပြောပြောင်းဦးသရောကောင်းအပေါင်းတို့တေခုခုနှစ်ယောက်သောတေကပုဂ္ဂိုလ်သည်ပဒဝင်ဤအတဘောတိဟုသောမြေကြီးကိုဝိသတ္တိရွေးချယ်စီစဉ်တတ်တံဘသူကခန္ဓာကိုယ်တိဟုသောအတဘောကိုရွေးချယ်စီစဉ်နိုင်တာလဲဆိုရင်တေခပုဂ္ဂိုလ်ခုနှစ်ယောက်ကရွေးချယ်စီစဉ်နိုင်တယ်တဲ့နောက်ယမလောကေသာအပင်လေးပါးတိဟုသောယမလောကကို၎င်းသတ္တေဟုကံတည်းတကွာသောဤမေမနုဿလောကဤမနုဿလူဟုလူလောကကို၎င်းတေခောတေခပုဂ္ဂိုလ်ခုနှစ်ယောက်သည်ဝိသတ္တိထိုးထွင်းရင်ဤလက်တံလူဘုံနတ်ဘုံမြမဘုံဆိုတဲ့အရာတွေကိုသိက္ခာပုဒ်ကိုခဏယောက်ကတော့ထွတ်ထွင်းပြီးတော့သိမယ်သူတို့တွေပဲအဲ့ညာချွန့်ကျင်စွာနဲ့သွားကြလာကြနိုင်မယ်ကုသလောလိမ္မာသောပန်းတိတိပုပ္ပံပန်းကဝိသေသတိဧဝရွေးချယ်စစ်စစ်တကယ်တော့ဧဝတသာပမာထာယောတုအတုသာလျင်ဒီမှာချွန့်ကျင်တဲ့ပန်းတွေကပန်းကုန်လေးတွေကိုလိမ့်လိမ္မာမာနဲ့လှန်လှပပနဲ့ဒီကုန်းတလူအဲ့ဒီဤသူပဲတေကောတေကပုဂ္ဂိုလ်ခုနှစ်ယောက်ဒီသူတေတိတံကောင်းစွာဟောကြားအပ်သော
ยะโสเมญญ์ชินกุรุเมญ์ก้องซองหัวจะอะเดบริเวกิยันตงเซกุณบาติอุตติยะโตอนิจฉุไลโตสะโซวะเบกิสิปาโพงาบาอะระดิอนิจฉุไลโตชินปิละตมะริปัญญาดาเวชิโตอะดิปิละตมะริปัญญาอัจฉิญญ์ติโกตะเนียเปญธรรมปะระนิพพานยังเจตอเตียะโลกุปะสิตะริทุฑุญิปิละตะอิติโนโลกะวะโนจังโซตะโกโกเนปิสะโนบุเรเมสะวะญญ์ชินกุรุเมญญ์จิ ทีเดียวเลยก็ก้องซาทุฑุญิปิเมเมโลติอ๋อลุจักกวยโลขอเย็นเนี่ยอริยันโตริกาขันธาญาณสิทธิ์ภิโรจีไล่ในคําตะคาเดบาปิตะเลสวยปริตันปิราปัตตะเนตะกวะยะหันตาผิดกုံปิอริ5อย่างบาผิดตะเลยีจีจองยีนเนี่ยยะหันโตงาอย่างจีการานาภิโรยะหันตาผิดเตตุสยานิญาณเนี่ยยีจีจองยีญาณยีนเนี่ย มีจิตดูผู้เผยจักเย็นเนี่ยตัวเนี้ยดูราจิตพี่แล้ววางเปาะวันตาผิดแต่อาจารย์เผยจักเย็นเนี่ยฎีกาดาดีเนี่ยมีสิญญ์พี่แล้วเตียอธิบดีจุดแต่พี่แล้วดีๆเนี่ยวิสิกิสาก็พี่แล้วตัตตะบันเส้นหลอกยะเย็นพอเมวันตาผิดเสียปูพี่แล้วไม่กลางล่ะกลางน่ะตะเนี่ยตะเนี่ยหลอกจ้ากูใจตากูลูกกูลูกตากูยะกูยะล่ะกูอยู่มาอูแล้วเมื่อสอบเรียนจริงก็เรียนจริงอ่ะ ဒီတရားလေးဟောပြတော်လေအဲ့ဒီယဟန်တော်ကြီးတခါလဲသောတာပန်တော်ချက်တယ်မြတ်စွာဘုရားစရိတ်စရိတ်ကိုကြည့်လိုက်သူ့ရဲ့ဇယိတ်နဲ့ညီညွတ်တဲ့ဆိုရင်လက်သမားနဲ့လက်သမားနဲ့တင့်လျော်တဲ့ဇယိတ်လက်သမားနဲ့လက်သမားနဲ့တင့်လျော်တဲ့ဇယိတ်ဒီဇယိတ်ကြည့်ပြီးတော့ပန်းတယ်လဲပန်းတယ်နဲ့တင့်လျော်တဲ့ဇယိတ်ကြောင်းကြည့်ပြီးတော့ယေကြီးလှုပ်တဲ့သူကိုလည်းယေကြီးလှုပ်တဲ့သူနဲ့တင့်လျော
ကိုရွေးချယ်နိုင်နိုင်တတ်နည်းအပေဘုံတို့၎င်းနတ်နေတကွာသောလူဘုံတို့၎င်းရွေးချယ်နိုင်တတ်နည်းကျွတ်ကျင်လိမ်မာသောပန်းတည်းသည်တန်ကုန်းကိုရွေးချယ်တကဲ့သို့အဘယ်သူသည်ကောင်းစွာဟောကြားအပ်သောဣတိယတော်ကိုရွေးချယ်နိုင်တတ်သည်လို့မိကုံလေးမိလိုက်တာပရမတ်ကဒုတိယတကားလာကဘုရားရှင်ကျမ်းပြတာတိခပုဂ္ဂိုလ်သည်တိခကျင့်စေဖြစ်တဲ့တို့ဆရာလေးတွေဆိုတာကျင့်စေပဲတန်ဃာတော်တွေဆိုကျင့်စေပဲယောဂီတွေဆိုကျင့်စေပဲကျင့်စေဆိုတာသောတာပန်တဂရကအနာဂတ်လောက်ထိတာကျင့်စေဖို့ဉာဏ်သာကျတော့ကျင့်ပြီးသွားပြီဆက်ကျင့်စရာမလိုတော့ဘူးနော်တိက္ခာရှင်စင်းဖြစ်တဲ့တိက္ခာပုဂ္ဂိုလ်ဒီအရာတော်ကိုရွေးချယ်နိုင်တဲ့တန်ဒီခန္ဓာကိုယ်ကြီးကိုရွေးချယ်နိုင်တယ်တဲ့အထက်ရောက်ရွေးချယ်နိုင်တယ်နော်အေးဒီခန္ဓာကိုယ်ကြီးကိုအောက်သွားခြင်းနဲ့ဆိုရင်လည်းအောက်ရောက်လို့ရရပို့နိုင်တယ်လေနော်အပေဘုံတို့၎င်းနဲ့တကွာသောလူဘုံတို့၎င်းရွေးချယ်နိုင်တယ်သူပဲအရာကိုရွေးချယ်မလဲပဲအရာကိုကြိုက်တယ်လူဘုံကြိုက်ရင်လူဘုံရွေးချယ်ဖို့နတ်ဘုံကြိုက်ရင်နတ်ဘုံရွေးချယ်ဖို့အပေကြရင်အပေရွေးချယ်ဖို့ဒီထက်ပြည့်မြတ်တဲ့နိဗ္ဗာန်ချမ်းသာကြံအောင်တန်အောင်ကြံ့ရင်နိဗ္ဗာန်ချမ်းသာတန်အောင်ရစေတဲ့အရာကိုရွေးချယ်ဖို့ကျွတ်ကျင်လိမ်မာသောပန်းတည်းသံသားကိုရွေးချယ်တဲ့ကဲ့သို့တိခ္ခပုဂ္ဂိုလ်သည်ကောင်းစွာဟောအပ်သောဣတိယတော်ကိုရွေးချယ်နိုင်လက်တန်းကောင်းစွာဟောထားတဲ့ဣတိယကိုတိခ္ခပုဂ္ဂိုလ်တွေကတော့ရွေးချယ်နိုင်တယ်တို့အရွေးမှားကြခြင်းနဲ့ဟိအရွေးမှားရင်တောက်လျှောက်တဏ္ဍာရာလုံးမှားပါတော့အရွေးမှားစီနေတရားမှားကြတယ်တဲ့နဲ့တဲ့ပြင်ညာအဲ့ဒီတရားကလာဟောတော့အဲ့ဒီညာတော်တွေ900တခါလေသစ္စာတွေပါသိမြင်ပြီးတော့ဘာဖြစ်သွားလဲညာတာဖြစ်တယ်တတ္တဝရိယမိမိရဲ့ဘောကိုမိမိရွေးချယ်နိုင်ကြတယ်တဲ့ဘယ်သူမှဆိုကိုယ့်ဘောကိုမရွေးချယ်နိုင်မှရွေးချယ်နိုင်လားစိရတဲ့ဘောကိုလည်းကိုယ်ပဲရွေးတယ်ချမ်းသာတဲ့ဘောကိုလည်းကိုယ်ပဲရွေးတယ်မြင့်မြတ်တဲ့ဘောကိုလည်းကိုယ်ပဲရွေးတာဒိဋ္ဌိတဲ့ဘောကိုလည်းကိုယ်ပဲရွေးတယ်ကိုယ်ဆရာလေးတွေကရုံတုံးတာလည်းသင်္ကန်းဝတ်တာလည်းဆိုတော့ရင်းမြတ်တဲ့ဘောကကိုကိုယ်တိုင်းရွေးထားတာမဟုတ်လားဟုတ်လားဦးစင်းဆိုတော့သင်္ကန်းလေးဝတ်တာလည်းရင်းမြတ်တဲ့ဘောကကိုကိုယ်ရင်ရွေးထားတာခုနေဦးစင်းသင်္ကန်းချုပ်ပြီးသူထွက်ကြည့်ပါရင်းမြတ်တဲ့ဘောကရပါအောင်လားကိုကိုယ်တိုင်းမဒီဘောကရွေးလိုက်တာမဟုတ်လားဟုတ်လားဆရာလေးတွေသင်္ကန်းဝတ်တဲ့နေတယ်ဆိုတော့ရင်းမြတ်တဲ့ဘောကရွေးချက်ပြီးတာမဖြစ်ဘူးလားဖြစ်လားခုနေသင်္ကန်းချုပ်ကြည့်သူထွက်ကြည့်ဘယ်သူကရှိခိုးမလဲဘယ်သူကဆရာလေးလောကမှာကတ်ချင်လို့ပါဆိုပြီးတော့လောကမှာလာကတ်တဲ့သူရှိပါအောင်လားမြင့်မြတ်တဲ့ဘောကိုလည်းကိုယ်ပဲရွေးချယ်တယ်။နော်။မြင့်မြတ်မှုမရှိတဲ့ဘောကိုလည်းကိုယ်ပဲရွေးချယ်တယ်။လူဘဝဆိုတာလည်းကိုယ်ပဲရွေးချယ်တယ်။နတ်ဘဝဆိုတာလည်းကိုယ်ပဲရွေးချယ်တယ်။ဓမ္မဘဝဆိုတာလည်းကိုယ်ပဲရွေးချယ်တာ။တိရစ္ဆာန်ဘဝဆိုတာလည်းကိုယ်ပဲရွေးချယ်တာ။ကိုယ့်ရဲ့ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကရွေးချယ်ခဲ့တာနော်။ကောင်းတဲ့စိတ်ထားရင်မြင့်မြတ်တဲ့ဘောကရှာမယ်။မကောင်းတဲ့စိတ်ထားရင်မြင့်မြတ်တဲ့ဘောကမညာနိုင်ဘူး။ဒုရယာကိုယ့်ကိုရွေးချယ်နိုင်စွမ်းရှိသူတော်ကလာရောက်ပြီးတော့ရွေးချယ်နိုင်ရတာမဟုတ်ဘူးတဲ့မိမိတို့ရဲ့ဘဝဟုတ်ပြီးမိမိတို့ရဲ့အတ္တဘောပြင်ဖြစ်တယ်တဲ့
ဒါကြောင့်ငရေဘောယွချင်းလေးငရေအတဘောရမယ်ပြိဿံဘောယွချင်းခြင်းလို့ရှင်ပြိဿံအတဘောရမယ်နတ်ဘောယွချင်းနတ်ရဲ့အတဘောခန္ဓာကိုရမယ်လူဘောယွချင်းလူရဲ့အတဘောခန္ဓာကိုရမယ်ညီမဘောယွချင်းညီမကြီးရဲ့ညီမရဲ့ခန္ဓာကိုအတဘောရမယ်တဲ့အကယ်၍ဘေဘဝကိုဘဝကိုလွတ်မြောက်ရာနိဗ္ဗာန်ယွချင်းရှင်တော့နိဗ္ဗာန်ကိုဘယ်သူမှစုံမရောက်လည်းရ ကိုယ်ကြီးခြေတယ်လမ်းလိုက်ကြိုးရရှောက်ကြရမှာရကြရမှာနော်မိမိတို့ကြိုက်တယ်လို့မိမိတို့ရွေးချယ်နိုင်ခွင့်ရှိတဲ့ပြည့်မိမိတို့ဒီလွတ်လပ်ရေးစစ်စစ်ကိုရကြတယ်များဖြစ်တယ်လွတ်လွတ်လပ်လပ်ရွေးချယ်ကြပြီမြင့်မြင့်ခြေတယ်ဆိုတော့ကျန်တယ်ဆက်ချပါတော်တော်မှာသက္ကရာကစသည်ဖြစ်ဘယ်သူမဆိုးပေါ်လေအကုန်လုံးပေါ့မြင့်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 ဘဝရကြတယ်ဆိုဆက်ချမြင့်မြင့်မြင့်မဟုတ်ဘူ
ألا واو مما كان يجيتها بولوريل يزعم يجي يحضر سيمشي أولاد يجي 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 واو مما كان يجيتها بولوريل دوريا تميعه يجي بدلو سيري سيري بوياري شوتي بوياري سيمزيري بوياري وتميعه يجي بدلو بانو مالك ريبويا بدو يجي على كوكولاي يجي كده كوكولاي لوكيدا شانا بوياري دوريا لتركولاي ยุ่ยเฉยแก่ตูรุกุไรเมจูซาแก่ซีเยเนบัวยุ่ยเฉยปี้ลุยุ่ยเฉยมาบ่มีสิยเนี่ยมาเยจั่นกูเปดุคันมะเลยสิกุกุไรเมคันยามมาญมาสังฆาชื่อเลยเปดุไม่ปิ้วมิมิโมเด้อะราก้าวหน้าฤดูโหลเด้ยุ่ยเฉยตัจจะบาสิปั้นเตยาตางงตีก้องเนี่ยอะตามามิมิใจเดปั้นเหมี่ยวยุ่ยเฉยตีก้องตะโล ပန်းကောင်းများကိုတီကုန်းတယ်လို့ပန်းမကောင်းတာတွေကိုဖယ်ထုတ်တယ်လို့ကောင်းတဲ့ဘဝတွေကိုတက်နေတဲ့များရွေးချယ်နိုင်စွမ်းရှိဖို့လိုတယ်အဲ့လိုပဲသံသရာကြီးသွားတယ်တည်တိုင်းသံသရာကြီးသွားတဲ့အခါမှလည်းအထက်မြင့်တဲ့ဘဝတွေကိုပဲရွေးချယ်နိုင်စွမ်းရှိဖို့လိုတယ်အောက်နှိမ့်ကြတဲ့ဘဝတွေကိုမရွေးချယ်တတ်ဖို့လိုတယ်ညသောအဖြစ်တော့ဘယ်လိုမဆိုဟိုကောင်းတဲ့မြင့်မြတ်တဲ့ဘဝပဲလူချင်းကြတာ
ညင်းမြတ်တဲ့ဘဝကိုရွေးချယ်ရရောက်ပါမလားမရောက်တော့လောကမှာအတ္တသမန်ပင်ပန်နဲ့မိမိကိုယ်ကိုအချစ်ဆုံးမဲ့နော်မိမိကိုယ်ကိုအချစ်ဆုံးမဲ့မိမိကိုယ်ကိုချစ်တယ်ဆိုပြီးတော့ညင်းမြတ်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုပြီးတော့ချမ်းသာတဲ့နေနဲ့ချမ်းသာတဲ့နံချမ်းသာတဲ့အနေထားကိုမရွေးချယ်ပဲနဲ့စင်ရတဲ့အစင်မပြေတဲ့အနေထားတွေကိုရွေးချယ်မိရင်လည်းဘယ်သူမပြုမိမိမှုပဲကိုလုပ်ခဲ့တဲ့နံဘဝဆိုတာကိုယ့်ရဲ့စိတ်စေတနာအတိုင်းကျူးပြီးတာကိုဘဝဆိုတာဘယ်လိုတိုင်းကျူးပြီးလဲကိုယ့်ရဲ့စိတ်အတိုင်းကျူးပြီးတာစိတ်ကောင်းထားရင်ကျူးပြီးကောင်းစိတ်ကောင်းမထားရင်ကျူးပြီးမကောင်းနော်အဲ့ဒါကမ္မပစ္စည်းရောမှာပါတယ်ကမ္မပစ္စည်းရောတိဆိုကြပါဦးဒီတိုင်းဆင်တယ်ကမ္မပစ္စည်းရောတိကုသလံကုသလံကမ္မဝိပါကနာခန္ဓာနံကတ္တတာသရူပနံကမ္မပစ္စည်းနာပစ္စည်းရောကောင်းတာမကောင်းတော့ကုသလံကုသလံကံမကောင်းတဲ့ကံမကောင်းတဲ့ကံဆိုတာသူများလောက်တာမဟုတ်ပါကိုကိုယ်တိုင်လောက်တာကောင်းတဲ့ကံလို့ရင်ကောင်းကျိုးပေးမှာမကောင်းတဲ့ကံလို့ရင်မကောင်းကျိုးပေးမှာပြီးတော့စေရဏတံယောတကနာဓမ္မနာတန်သောဒနာသင်္ဇရူပနာကံမပစ္စည်းနာပစ္စည်းယောဘောဆိုတာကိုယ့်ရဲ့စိတ်စေရဏတိုင်းကျိုးပေးတာစေရဏကောင်းရင်ကျိုးပေးကောင်းစိတ်စေရဏညံ့ရင်ကျိုးပေးညံ့စိတ်စေရဏမကောင်းရင်ကျိုးပေးမကောင်းနော်ကိုယ့်ရဲ့စိတ်အတိုင်းဘဝဖြစ်ဟတ်တိရစ္ဆာန်ဘဝဘယ်လိုမဆိုဘူးလို့မရောက်ချင်ဒါပေမဲ့သူစိတ်စေတနာကတိရစ္ဆာန်ဖြစ်စေတဲ့စိတ်စေတနာထားခင်တိရစ္ဆာန်ဖြစ်မှာပဲနော်လူဖြစ်စေတဲ့စိတ်စေတနာထားခင်လူဖြစ်မှာပဲလူဖြစ်တာတောင်မှစင်းရဲတဲ့စိတ်စေတနာထားခင်စင်းရဲတဲ့ဘဝရမှာပဲချမ်းသာတဲ့စိတ်စေတနာထားခင်ချမ်းသာတဲ့ဘဝရမှာကိုယ့်ရဲ့စိတ်အတိုင်းကျိုးပြီးနော်တချို့တိရစ္ဆာန်ဖြစ်နေပေမဲ့ချမ်းသာတာရှိတဲ့တိရစ္ဆာန်ရှိတယ်လေတချို့လူဖြစ်နေပေမဲ့စဉ်းစားရနေရတဲ့လူတွေရှိတယ်နော်တချို့တိရစ္ဆာန်လေးတွေအိုးချမ်းသာတာစားရတယ်ချမ်းသာတာအိပ်ရတယ်ချမ်းသာနေရတယ်နော်သူစိတ်စေတနာညံ့တဲ့အခါမှာတိရစ္ဆာန်ဖြစ်တယ်ဒါပေမဲ့ကောင်းတဲ့အခါကျောင်းသူကကောင်းတဲ့အကျိုးပေးတခါတခါစိတ်လူဖြစ်တယ်စိတ်စေတနာကောင်းလို့လူဖြစ်တယ်စိတ်စေတနာအညံ့တော့စဉ်းစားရရှိရှိတက်တဲ့နေရစိတ်စေတနာကောင်းလို့လူဖြစ်တယ်စိတ်စေတနာကောင်းလို့ချမ်းသာတာပြည့်ပြည့်စုံစုံနေရတဲ့လူတွေရန်စွာရှိတယ်ဘဝဆိုတာကိုယ့်ရဲ့စိတ်စေရနာအတိုင်းဖြစ်တာဒီတဲ့ကောင်းခြင်းဒီတဲ့ချမ်းသာခြင်းဒီတဲ့အစဉ်ပြေခြင်း
ကိုယ့်ရဲ့စိတ်စင်နာကိုကောင်းကောင်းမွန်မွန်ထားပါလားမကောင်းသဖြင့်ထားပါလားကောင်းကောင်းမွန်မွန်ထားကြလူပဲဖြစ်ဖြစ်ညံပဲဖြစ်ဖြစ်ညိုသမီးပဲဖြစ်ဖြစ်လူသားပဲဖြစ်ဖြစ်လူဘဝနတ်ဘဝကောင်းတဲ့ဘဝရကြတယ်ဆိုရင်စိတ်စင်နာကောင်းကောင်းထားမိမိရဲ့အတဘောရွေးချင်တဲ့နေရာမှာအရွေးချင်မှန်းကိုသိပြီးတော့မလို့လားလို့လားလို့တယ်နော်အမြင်တရားတော့မတူအကျဉ်းအားဖြင့်အမြင်၃မျိုးရှိတယ်တဲ့အမြင်ဘယ်နှမျိုးလဲသုသောတရားကာရလေးတော့မြတ်စွာဘုရားဟောလာတဲ့အထက်မှာပါတယ်နော်အမြင်၃မျိုးအမြင်ဘယ်နှမျိုးလဲနံပါတ်၁ပါပင်စအမြင်နံပါတ်၁ဗာအမြင်နဲ့လဲနံပါတ်၂ညမဝိဟာရအမြင်နံပါတ်၁ကဗာတယ်လဲနံပါတ်၃ဟာမဲ့ပင်အမြင်နံပါတ်၃ဟာဗာတယ်လဲပါပင်စအမြင်ရဲ့ဇမဝိဟာရအမြင်ရဲ့မက္ကိအမြင်အမြင်ဘယ်နှမျိုးလဲ၃မျိုးနံပါတ်၁ပပိစအမြင်ဆိုတာပပိစတရား၃ပါးရှိတယ်လေတဏရဲ့မာနရဲ့ဒိဋ္ဌိတဏမာနဒိဋ္ဌိ၃ပါးကိုဘာတရားလို့ခေါ်လဲပပိစတရား၃ပါးသံသရာချက်ထွင်တတ်လို့ပပိစတရားသံသရာချက်ထွင်တတ်လို့ဘာတရားလဲလေသံသရာချက်ထွင်တတ်လို့ပပိစတရားတဏအမြင်မာနအမြင်ဒိဋ္ဌိအမြင်နဲ့မြင်တာကိုပပိစအမြင်လို့ခေါ်တယ်လောကောတဏအမြင်နဲ့ကြည့်တဲ့အခါမိမိရဲ့အကျိုးစီးပွားကိုပထမတန်းမှထားတယ်ကိုအတွက်ပဲကြည့်တယ်သူများအတွက်မကြည့်ဘူးအဲ့ဒါတဏအမြင်ပဲနော်နောက်မာနအမြင်ပဲကြည့်တဲ့အခါကျတော့နိယတကမှာငါငါငါလို့ကြည့်နေတတ်တယ်အဲ့ဒါမာနအမြင်ဒိဋ္ဌိအမြင်နဲ့ကြည့်တဲ့အခါကျတော့ငါလို့မှဖြစ်တာငါလို့တော့ပဲကောင်းတယ်ငါချက်တဲ့သမီးဟင်းပဲကောင်းတယ်ငါပြင်တာပဲလှတယ်သူများပြင်တာမလှဘူးငါမငါဆိုတာဖြစ်တတ်တယ်။ဒါကြောင့်ငါ့ကိုမချစ်ပါနဲ့ဆိုတဲ့စကားလုံးလေးတစ်လုံးရှိတယ်နော်။ပမာမအများကြီးသုံးတယ်။ငါ့ကိုမချစ်ပါနဲ့ဆိုတာတဏ္ဏငါ၊ဒိဋ္ဌိငါ၊မာနငါအဲ့ဒီငါ့ကိုမချစ်ခိုင်းတာနော်။တဏ္ဏ၊မာနဒိဋ္ဌိနဲ့မြင်တာကိုပပင်စအမြင်။တို့ဒီအမြင်တွေနဲ့ကုလူစင်တွေသူတို့ကိုယ်ကိုမကြည့်တတ်ဘူးလားကြည့်တတ်လား။အဲ့ဒီအမြင်၃မျိုးနဲ့ကြည့်ခြင်းကိုပပင်စအမြင်လို့ခေါ်တယ်တဲ့။ပပိစအမြင်ဒီမှန်သောအမြင်ဟုတ်ရဲ့လားမှန်သောအမြင်မဟုတ်ဘူးတဏမာနနဲ့ဖြစ်နေကြည်တာဟုတ်ဒါကြောင့်မိမိရဲ့ဘောကိုပပိစအမြင်နဲ့ရွေးချင်ပေဆိုလို့ရှိရင်ဘယ်ရောက်နိုင်လဲဆိုတဏမာနဒိဋ္ဌိဆိုတာအပေါ်ဆွဲတင်တာလားအောက်ဆွဲချတာလားအောက်ဆွဲချတာဖြစ်တဲ့အတွက်အပေလေးဘုံကိုရောက်နိုင်တယ်ဘယ်သူရွေးချင်လာလဲဆိုရင်ကိုကပဲရွေးချင်လိုက်ကိုရဲ့ဘာရွေးချင်လာလဲဆိုရင်ကိုရဲ့တဏရဲ့ကိုရဲ့ဒိဋ္ဌိရဲ့ကိုရဲ့မာနရဲ့ကိုကိုယ်တိုင်ပဲရွေးချင်လိုက်တယ်ဒါပထမအမြင်နော်ပပင်စအမြင်နောက်နံပါတ်2ကဇမဝိဟာရအမြင်နံပါတ်2ကဘာအမြင်လဲဇမဝိဟာရအမြင်ဦးဇင်းပြောလိုက်တာအမြင်ဘယ်နှမျိုးလဲပပင်စအမြင်ရဲ့နောက်နံပါတ်2ကဇမဝိဟာရအမြင်ဇမဝိဟာရအမြင်ဆိုတာဇမစုအမြင်လို့ပြောတာဇမစုတရားဘယ်နှပါးရှိတယ်တဲ့၄ပါးမေတ္တာကရုဏာမုဒိတာဥပက္ခာအဲ့ဒီဇမစုတရား၄ပါးနဲ့မြင်တာကိုဇမဝိဟာရအမြင်နဲ့မေတ္တာအမြင်နဲ့ကရုဏာမေတ္တာကရုဏာမုဒိတာဥပက္ခဒီလိုအမြင်နဲ့ကြည့်တယ်။လောကကိုမေတ္တာအမြင်နဲ့ကြည့်တဲ့အခါအရာအလုံးချစ်စရာတွေကြီးပဲ။နော်။မြင်တဲ့သူလည်းချစ်စရာကြီးတဲ့သူလည်းချစ်စရာနော်။အရွယ်အလေးနဲ့ဖြစ်တဲ့သူလည်းချစ်စရာပဲ။တရိစ္ဆာန်ကြီးတွေလည်းချစ်စရာ။အိုးအခွေးလေးတွေချစ်စရာကောင်းအောင်လား။အိုးငါးလေးတွေချစ်စရာကောင်းအောင်လား။အိုးငယ်ကလေးတွေချစ်စရာကောင်းအောင်လား။မေတ္တာနဲ့ကြည့်တာပဲ။မေတ္တာရဲ့ဆင့်ကျင်ဘက်ကဒေါသကိုတော်တာနဲ့ကြည့်တော့ဒီကောင်မလေးအမြင်ကပ်ဖို့ကောင်းဒီကောင်လေးအမြင်ကပ်ဖို့ကောင်းဘာအမြင်နဲ့ကြည့်ရလဲဆိုတော့တော်တာအမြင်နဲ့အဲ့ဒါဆိုတော့သုသောပြောလိုက်တာပပိစအမြင်ရဲ့နံပါတ်1နော်တော်တာနံပါတ်1ကဇမဝိဟာရအမြင်ဇမဝိဟာရအမြင်မေတ္တာအမြင်နဲ့ကြည့်တော့အရာအလုံးဟာချစ်စရာကြီးပဲမြင်နေကရုဏာအမြင်နဲ့ကြည့်လိုက်တော့အရာအလုံးဟာတနာစရာကြီးပဲမြင်နေရသော်ရရှိကိုယ်တော်မြတ်ကြီးကမဟာကရုဏာတော်ကိုတတ္တဝါတွေတနာတော်ပေါ့ဒုက္ခဖြစ်မှဆိုးလို့နော်ဆင်းရဲမှဆိုးလို့အပေရောက်မှဆိုးလို့ကရုဏာတော်ကြီးနဲ့ဆုံးမတာလေ25ပါးကာလပတ်လုံးဆုံးမလိုက်တာပြီးပါတရားသာသမီတွေကိုဒုက္ခမဖြစ်အောင်မဆင်းအောင်ချမ်းသာအောင်ညှို့ညှို့ဆုံးမတာတုံတင်တာနီလန်းပေးတာမပြူလားပြူလားလောကရဲ့ပြီးခင်ကြီးလောကရဲ့ဖခင်ကြီးဖြစ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကကရုဏာထူးထားတဲ့တတ္တဝါအားလုံးပေါ့နံပါတ်၁မေတ္တာအမြင်ကရုဏာအမြင်ကရုဏာမြင်ရအလေအားလုံးမြင်တဲ့အခါတနာကြကောင်းဝိတ္တာအမြင်ကဝိတ္တာပွားတယ်ဆိုတာဝမ်းမြောက်ကြောက်ချင်တယ်။နော်သူများကောင်းတာတွေ့ဝမ်းမြောက်ကုန်တယ်နော်။ကောင်းတာတွေ့ဝမ်းမြောက်ကုန်။ဥပက္ခအမြင်ကြတော့
လူသားအလုံးအတူတူကြီးပဲဆိုပြီးတော့ဓာတ်ကြီးတို့ထားတယ်ဥပက္ခကတို့ရလူတယောက်နဲ့တယောက်မေတ္တာထားဖို့လွယ်တယ်နော်မေတ္တာထားဖို့လွယ်တယ်မေတ္တာချက်ပို့ပြီးတော့ခက်တာမေတ္တာကြောင့်ပါစေဆန္ဒပါစေစိတ်ကပါစေဖြစ်စဉ်ပါစေဖြစ်စဉ်ဒီလိုမေတ္တာပို့လိုက်တာရှိတယ်မေတ္တာတို့ရလိုက်တာရှိတယ်ခက်တော့ခက်တာပါနော်ရမောင်းမိရတာဆိုဒါပေမဲ့မေတ္တာလွယ်တယ်မေတ္တာတဲ့ကရုဏာပူခက်တယ်ကရုဏာတနာတာကြတော့မေတ္တာတဲ့ပူပြီးတော့ခက်တယ်အဲ့ဒီကရုဏာတဲ့ပူခက်တာမုဒိတာပူပြီးတော့ခက်မုဒိတာဆိုတော့ဝမ်းမြောက်မုဒိတာဆိုတော့ဘာဖြစ်တာလဲအခုတို့ကျောင်းမှာကိုသန္တနာပြီးမှတော်ကုသလစာရီတို့တေကလူတွေအိုးဝမ်းမြောက်စရာကောင်းအောင်လားနှစ်သက်စရာကောင်းအောင်လားပီတိပြည့်စရာကောင်းအောင်လားဒါဝမ်းမြောက်တဲ့စိတ်ဓာတ်ခံရှိတယ်မေတ္တာဓာတ်ခံလည်းရှိတယ်ဟောဒီနေ့ကောင်းတော့မချုံမလို့လာပြီးတော့သာသနာ့ပြည်လို့ရတယ်။ဩဝမ်းမြောက်စရာကောင်းတာ။ဒါမေတ္တာကုဏ္ဏကြီးမယ်စင်။တချို့ကြတော့အဲ့ဒီအမြင်နဲ့မကြည့်နိုင်တဲ့သူကြတော့တမျိုးကြီး။တမျိုးမြင်ပြီးတော့ဝမ်းမမြောက်ချင်။ဘယ်သူချမ်းသာနေတယ်ဩချမ်းသာမှာပေါ့။နော်ဘယ်သူအောင်မြင်နေတယ်ဩအောင်မြင်မှာပေါ့ဘယ်သူလဲချမ်းသာ။နော်မေတ္တာဆိုတာကသာဖို့မေတ္တာကုဏ္ဏဥပက္ခမေတ္တာကုဏ္ဏမုဒိတာဥပက္ခဒီမသူတရားလေးပါခက်တော့ခက်တယ်နော်။ဒါပေမဲ့မေတ္တာအဲ့ဒီအချက်မှလည်းလွယ်သေးတယ်မေတ္တာပို့တာပါညာမေတ္တာကရုဏာကရုဏာပါဖြစ်တယ်တနာတနာလာကြတော့ဟောပိရိတိကျက်ပိရိတိသတိယပြည့်သူများတစုံတယောက်ကတစုံတယောက်ကိုနှိမ့်ဆက်နေတာတွေ့ညှင်းပန်းနေတာတွေ့တနာစရာကောင်းတာတနာတယ်အဲ့ဒီမေတ္တာကရုဏာမုဒိတာဝမ်းမြောက်ဝမ်းမြောက်တာကြတော်တော်ခက်တယ်ကိုနဲ့တန်းတူညီတူဖြစ်တဲ့သူဆိုကြပါစို့ကိုလက်ဆောင်ဝဲဖြစ်တယ်ကိုလက်ဆောင်ဝဲဖြစ်တယ်နော်သူကဂုံလူတွေအပြည့်နဲ့အောင်တယ်ကို့မှာအာဟုလေးပဲစေခဏကဝမ်းမမြောက်ဘူးသူကြတော့ကုံတူးနဲ့ဖြစ်တော့ငါကြတော့ရွှေပဲအောင်လေဒီကကိုကကြသွားကိုဆိုသမယောဝမ်းမမြောက်နိုင်တော့နော်မုဒိတာတော်တော်ခက်စီရောက်တဲ့သူတွေသူများရောင်းပေါင်းတယ်ကိုကရောင်းမပေါင်းဆိုမုဒိတာမပွားနိုင်နော်အိတ္တမစ္စည်းကဝင်ပြီးတော့နောက်ရှစ်ဒီကရုဏာနဲ့မုဒိတာကိုကြည့်ကြည့်ကရုဏာဆိုတာတဏှာတာမုဒိတာဆိုတာဝမ်းမြောက်နော်ကရုဏာတဏှာတာကြတော့ကိုကအထက်ကရောက်နေတာကိုကရုဏာတနာကြရတနာတာဆိုတော့ကိုယ်အထက်ကရောက်နေတော့ကိုယ်ကလောရတယ်လွှဲတယ်အစဉ်ပြေတယ်ကိုယ်ကအထက်ကကိုဥရိတဝမ်းမြောက်တာကြတော့ကိုယ်ကတခါတည်းကုဋေသာသွားတော့ကိုယ်ကဝမ်းမြောက်ရပါလိမ့်အဲ့ဒါကြတော့ကုဋေသာနေတော့ဝမ်းမမြောက်နိုင်ဘူးတဲ့ကုဋေသာမနာလို့ဆိုတာမဖြစ်တဲ့ဘုရားဖြစ်တယ်လားနော်တို့အတ္တိသာအလိုမှာကောသလပိနဲ့တန်းလူကြီးသားတွေဝိုင်းပြီးတော့ပြူလာနေသူကဆုံးပလောက်ကတ်တယ်ဆိုပြင်ရပုံပြီးတော့ကတ်တိုင်းသူကြီးသားရဲ့ဒီစေကလူတွေဆိုပြင်ရ5ဧက20လူတွေပြင်ရဧက20လူတွေဆိုလို့ရှိရင်တိုင်းသူကြီးသားတွေက5ဧက30လူတွေမဟာအတ္တိတာလူတွေသူများနဲ့မတူတဲ့လူကြီးတွေသူများပို့ပြီးတော့လူနိုင်နေဆိုဝမ်းမြောက်ဝမ်းသာဖြစ်ပြန်ခုတော့ဝမ်းမြောက်ဝမ်းသာမဖြစ်ဘဲနဲ့မနာလိုလူစိတ်ဖြစ်တယ်သူများပို့ပြီးတော့ကြည်ွားတယ်သူများပို့ပြီးတော့တရားရအောင်ဓမ္မမစ္စည်းကပို့ဆိုးတယ်သူများတရားလူတရားမြင်ရတာဟောကောင်းတာသူတရားလူတရားမြင်ရတယ်သူများတရားစင်နိုင်ထိုင်နိုင်တယ်9နိုင်ထိုင်နိုင်တယ်2နိုင်ထိုင်နိုင်တယ်3နိုင်ထိုင်နိုင်တယ်ဝမ်းမြောက်ဝမ်းသာဖြစ်ရမှာပေါ့တရားမထိုင်နေတာလည်းဆိုင်ဩသူတရားထိုင်နေဝမ်းမြောက်စရာကောင်းတာအဲ့ဒါဆိုကုသိုလ်မရောက်လည်းရတယ်သူကအဲ့စိတ်မဖြစ်ဘဲနဲ့ဩထိုင်နေမှာပေါ့သူကငယ်တာကိုသူကသူငယ်လို့ထိုင်နေတယ်ဩထိုင်နေသူကကြီးတာကိုကြီးလို့ထိုင်နေသွားပြီဟိုအသင်ကြီးတဲ့သူကြတော့သူကငယ်တဲ့သူတို့စိတ်ကဟိုပြစ်တည်ပြသိရေးတော့ဆက်ရှိစကူကတော့ပုံပြေးတာပေါ့နော်လူငယ်တဘာဝဆိုတခါတခါလူကြီးကပေးတဲ့ပုံပြေးနေတာလည်းရှိတာပေါ့နော်သူကအစ္ဆတရားပေါ့ပုံတည်တာပါပဲနော်တချို့ကလူကြီးပဲမဲ့တမားရီအားနေတာရှိတယ်တချို့ငယ်ပဲမဲ့တမားရီအားကောင်းတာရှိတယ်မြို့မြို့ပေါ့ဘာဖြစ်ဖြစ်သူများကောင်းတာဝမ်းမြောက်ဝမ်းသာဖြစ်ပေးတာအဲ့ဒါပုံတည်တာနော်သူများကောင်းတာဝမ်းမြောက်ဝမ်းသာဖြစ်နိုင်တာဟာဒါအဲ့ဒါမရှိရမနာလိုတို့တာဆိုတော့မေတ္တာအမြင်ရယ်ကရုဏာမုဒိတာအမြင်ဥပက္ခအမြင်ရယ်အဲ့ဒီအမြင်ဟာတဲ့နော်ဘယ်လိုဖြစ်နိုင်လဲဆိုရင်အဲ့ဒီအမြင်ကိုရွေးချယ်ရုပ်ဘဝနတ်ဘဝဇံရနဲ့ဇမဘဝရနိုင်တဲ့အမြင်ကိုဘဝမှန်ရွေးချယ်ခြင်းမျိုးဖြစ်တယ်ဒါအမြင်မှန်တဲ့ရွေးချယ်ခြင်းမျိုးတဲ့စောစောကတဏမာနဒိဋ္ဌိနဲ့ရွေးချယ်ခြင်းမျိုးကြတော့အမြင်မှန်တဲ့ရွေးချယ်ခြင်းမျိုးမေတ္တာကရုဏာမုဒိတာဥပက္ခအမြင်နဲ့ရွေးချယ်တာကြတော့အမြင်မှန်တဲ့ရွေးချယ်ခြင်းမျိုးနောက်တစ်ခုရွေးချယ်မှုကမက်တင်အမြင်ပါမြင်တဲ့လေတမ္မာဒိဋ္ဌိမမှန်ကန်ကန်မြင်အောင်ကြည့်တမ္မာသင်္ကပ္ပမမှန်ကန်ကန်ကြံစီတယ်တမ္မာဝါစာမမှန်ကန်ကန်ပြောတယ်တမ္မာကမ္မတာတမ္မာအာဇီဝတမ္မာဝါယမတမ္မာဒိဋ္ဌိတမ္မာဓိဒါတို့ထပ်ပြီးတော့အနစ်ချုပ်လိုက်ရင်ဒီလောက်တမ္မာဓိပြည့်နော်အ
အဲ့ဒီအမြင်နဲ့ကြည့်တာကတော့ဝိပဿနာအမြင်နဲ့ကြည့်တာဟုတ်လို့အမြတ်ဆုံးပဲငါငါပိုင်ကြတာလည်းမဖြစ်တော့ဘူးအဲ့ဒီဝိပဿနာဉာဏ်အမြင်နဲ့ကြည့်နိုင်ပြီဆိုလို့ရှိရင်ခန္ဓာရဲ့သဘောယုံနံသဘောဖြစ်ပြသဘောအကုန်လုံးမြင်ပြီးတော့ဒိဋ္ဌိနဲ့ဝိသေကိစ္စကောပြီးတော့သတ္တဗံဖြစ်တက္ကရာကံဖြစ်အနာကံဖြစ်ဉာဏ်နာစိတ်ဖြစ်သွားရင်တော့အကောင်းဆုံးအမြင်ပဲအမြင်ဘယ်နှမျိုးလဲ၃မျိုးပပိစံအမြင်ရဲ့နာတဏမနာဒိဋ္ဌိနဲ့ကြည်တာပပိစံအမြင်မေဇမဝိယရာအမြင်ရဲ့မေတ္တာကရုဏာမုဒိတာဥပက္ခနဲ့ကြည်တာနောက်မဂ္ဂင်အမြင်တဏ္ဍမယတဏမာနဒိဋ္ဌိတို့ကိုယ်တဲ့ပပိစံအမြင်မှဒီသူတဲ့တစ်ဆင့်ဖြင့်လည်းဇမဝိယရာအမြင်နဲ့ကြည်နိုင်အောင်ကြိုးစားပါသူတဲ့တစ်ဆင့်မဂ္ဂင်အမြင်နဲ့ကြည်နိုင်ပြီဆိုရင်တော့တရားတို့ပြန်မြင်ရတဲ့အချိန်ဖြစ်မယ်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီယဟန်တော်တွေကိုဦးစင်ကုရှင်းပြတာတဲ့ပူသောလွန်ကဲသောပြည့်မြတ်သောရှင်းပြမှုမျိုးနဲ့ရှင်းပြတာပေါ့အဲ့လိုရှင်းပြတော့အဲ့ဒီယဟန်တော်တွေတခါလဲဒေသနာဝဒနာကြီးကြရာဒေသနာရဆုံးမပိစံတတာဤ900ကျော်သောဘိက္ခုယံတို့ပြီသဟပရိသံပိဒာဤပရိသံပိဒာပတ္တနေတကောအရဒံရတကောသို့ပါမှုနေသူရောက်ကြတယ်တံပတ္တပရိယံယံပြီရောက်လာသောပိဒါအားနဲ့တတိကအကျိုးရှိတဲ့ဓမ္မဒေသနာတရားဒေသနာသည်အဟောတိဖြစ်ပါ၏။ရောက်လာတဲ့နာကြားတဲ့ပရိသတ်တွေအတွက်လည်းအလွန်ကြိုးများတဲ့တရားဒေသနာဖြစ်တယ်ဆိုပြီးတော့ဦးဇင်းတို့ခုဟောလိုက်တဲ့နာကြီးကြီးအကြောင်းပြောတဲ့ဉာဏ်တော်900အကြောင်းတရားတော်ကအမဏိကုံကပအဆုံးသတ်တဲ့တုတ္တိယနာကြားတဲ့တော်ကောင်းများလေတဲ့နဲ့တမယပပင်းစအမြင်ကြီးလျှော့ပါနော်ဇမဝိဟာရအမြင်နဲ့တည်းနဲ့မြင်နိုင်အောင်ကြိုးစားပါအထူးသဖြင့်မဂ္ဂင်အမြင်နဲ့မြင်နိုင်အောင်ကြိုးစားပြီဆိုရင်တော့အထူးမြင့်မြတ်ပြီးတန်ဖိုးရှိပြီတရားသူမြတ်မဲ့ရတဲ့အစဉ်တည်းဖြစ်ပြီလို့ဒီမှာမြတ်စွာဘုရားသတ္တဗ္ဗတဂရကအနာဂံယဟန္တာဒီကြီးပဲအကုန်လုံးဖြစ်အောင်ဟောလိုက်တဲ့ကာတနာပတ်44နဲ့45ဒီတရားသက္ကတာကိုအနေပြီးပြီးတော့တို့များဒီနေ့ညဟောတဲ့တရားဒီကုံကံပတ်ဆုံးသတ်ကြရအောင်ကောဣမံပထဝီဝိသေသတိယမလောကိသာဣမံပါတိဝကံသောဓမ္မပဒသုတိတိတံကုသလောပုဗ္ဗမိဝပဇိတတိဘေကွေယံတော်မြတ်အိုရှင်သာတို့သာရဝနှလုံးကြောပြောင်းတော်ကောင်းအပေါင်းတို့ကောအပင်သူတိပထဝီအရဘောတိဟုသောပထဝီတတ်ကိုဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်သည်စောစောလိုရှင်းပြလိုက်လို့ဒီတရားကာရလေးပြန်နားထောင်တာအတိပဲဉာဏ်လုံးနဲ့နည်းနည်းမြင်သွားတယ်လို့ပဲနော်ဘိက္ခုယံတို့များအရှင်သာတို့သာရောနှလုံးပျော်ပြောင်းတော်ကောင်းအပေါင်းတို့ကောဘေသူသည်ပထဝီဤခန္ဓာကိုအရဘောတိဟုသောပထဝီတတ်ကိုဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်သည်ဟာတို့ရဲ့ဒီပထဝီကြီးဟာအောင်မြင်အတွက်သာသနာ့ပြည်သူတဲ့ကြီးကိုဆိုလိုတာမျိုးမဟုတ်ပါဒီဟာတို့ရဲ့အတ္တဘောတိဟုသောဒီကြီးဟာနော်ဒီကြီးကိုဘယ်လိုရွေးချယ်ဉာဏ်ဖြင့်ဘယ်လိုရွေးချယ်စီစဉ်နိုင်လက်တတ်လဲတဲ့ဉာဏ်စရာသို့တော့ဉာဏ်ဘယ်နှမျိုးလဲ၃မျိုးအမြင်ဘယ်နှမျိုးလဲ၃မျိုးပပိစံအမြင်ရဲ့ဗာမြင်တော်တော့ဟမ်ဒီမဝိရတာအမြင်ရဲ့ဒါတကွာမဂ္ဂင်အမြင်ရဲ့တော်တိတော်ငယ်တဲ့သူတွေပါတို့ဥက္ကဝိတာပတ်တော်ပြောတယ်ဘာတရားဟောတာမဆိုးပါတဲ့ဖွားဖွားလေးကြီးပဲဆိုတော့ငါရှိရပြောပြီးတော့မေ့တော့နောက်တော့ကအဲ့ဒါပြန်ဟောပြီးရောဒီတပုတ်နေတဲ့ကပတ်ဟောလိုက်တာဒီတော့ငယ်တဲ့လူတွေပါတော့မှတ်မိတာပါတော့ကျင်းကျုံးပြီပပိစံအမြင်ရဲ့နောက်မြမဝိရာအမြင်ရဲ့မဂ္ဂင်အမြင်ဒီမှာဘုရားရှင်ကောအဘယ်သူသည်ပထဝီဉာဏ်တော်ဒီဟုသောပထဝီခန္ဓာကိုယ်ဒီဟုသောပထဝီတတ်ကိုဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်တတ်တတ်ဤတချို့ပပိစံအမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်ငရဲ့တရိစ္ဆာန်သိတာသူတကယ်ဆိုတဲ့အနေထားဒီရနေပြီတချို့နော်ဇမဝိဟာရအမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်လူချမ်းသာနတ်ချမ်းသာဇမချမ်းသာတွေရနေကြပြီတချို့မဂ္ဂင်အမြင်နဲ့ရွေးချယ်တာဖြစ်တဲ့အတွက်သံသရာဝဋ်ဒုက္ခကျုပ်ပြီးတော့နိဗ္ဗာန်ချမ်းသာတန်ရောရကုန်ကြပြီဘိက္ခုယံတို့များအိုရှင်သာတို့ဘောဘဲသူသည်ပထဝီကသဝတိဟုသောပထဝီတတ်ကိုဝိသေသတိဉာဏ်ဖြင့်ရွေးချယ်စီစဉ်လက်တတ်သည်ဘိက္ခုယံတို့များအိုရှင်သာတို့သာရဝနှလုံးကြောပြောင်းတော်ကောင်းအပေါင်းတို့ယမတော်ကိစ္စအပင်မိဘကြည့်တော်ယမတော်ကကို၎င်းတန်ဒီဝကနတ်နေတကွာသောဤမန်လောကဤမနုဿတော်ကကို၎င်းကောအပင်သူသည်ဝိသေသတိထိုးထွင်း၍ဤနိုင်လက်တည်းဤကိုရွေးချယ်တဲ့နေရာမှာ
ဒုဗုံရောက်မဲ့နဗုံရောက်မဲ့မြမဗုံရောက်မဲ့လို့ဘယ်သူရွေးချယ်နိုင်လေတဲ့။နော်သူရွေးချယ်နေတာလည်းသူကနဗုံသူချမ်းသာနဲ့ချမ်းသာဆိုပြီးတော့ရွေးချယ်တာအတိယမတရားရရှိနိုင်အတိရွေးချယ်ခြင်းတာဒါမှမဟုတ်အာယုံယူမကောင်းတော့။နော်ပမေဇာအမြင်နဲ့သွားရွေးချယ်ပြီးတော့အပေါ်မရောက်ဘဲနဲ့အောက်ဆင်းသွားတတ်တယ်လူတွေလည်းရှိတတ်တယ်။နော်အောက်ကိုတော့မရွေးနဲ့ဟိအပေါ်သာရွေးကြနော်။ နောက်ကောအဘိဓုတိဝိသေသတိယွေချင်းစေစေလတ္တနိသူတေတိတံကောင်းစွာမြတ်စွာဘုရားရှင်ကောရောမြတ်ကြီးသည်ဟောအပ်သောဓမ္မပရံဗောဓိပက္ခိယတရား39ခုနှစ်ပါးနေသောတရားကိုကုသလောလိမ္မာသောပန္တေတိပုဗ္ဗံပန်ကိုဝိစီနံတော်ဤဝါယွေချင်းစေစေတကယ်သို့ကောအဘိဓုတိဝိသေသတိဉာဏ်ဖြင့်ယွေချင်းစေစေလတ္တနိဝိပဿနာဉာဏ်နဲ့ယွေချင်းစေစေပြီးဆိုရင် ခန္ဓာဝခန္ဓာဒုက္ခဘဝဒုက္ခခန္ဓာဒုက္ခတွေကချုပ်ကုန်ပြီးလုတ်ကုန်ပြီးဒါပရမဂါရနောက်ဒုတိယဂါရမြတ်စွာဘုရားရှင်ကောရောမြတ်ကြီးဟောပြီးတေကောပရဝေဝိသေသတိအမှန်လောကေသာယိမန္တတေဝကံတေကောတမဗရံသူရေတိတံကုသလောပုပ္ပမိဝဝိသေသတိကုပုပ္ပမိဝပစ္စေသတိတိဘေကွေယံသောမြာဥစ္စာတို့တာရောနှလုံးပြောင်းကြောင်းတရောကောင်းအပေါင်းတို့တေကောခုနှစ်ယောက်သောသိခာပုဂ္ဂိုလ်သည် ရဟန္တာမပါဉာဏ်တဲ့ပုဂ္ဂိုလ်ပေါ့နော်အရိယာပုဂ္ဂိုလ်ရှိအောင်ဆင်မှာရဟန္တာမပါဘူးနော်ဉာဏ်တဲ့ပုဂ္ဂိုလ်ခုနှစ်ယောက်တေကောတေကံပုဂ္ဂိုလ်ဒီပထဝီမြတ်တော်ဒီဟောသောမြေကြီးကိုခြင်းစက်ဖြစ်တဲ့ပုဂ္ဂိုလ်တိခ္ခာလို့ပြောတာနော်ခြင်းစက်ဖြစ်နေတဲ့သူမှန်တယ်များတိခ္ခာပဲနော်ရဟန္တာဖြစ်သွားရင်ဆိုခြင်းပြီးသွားနော်တေကောခြင်းစက်ဖြစ်သောတိခ္ခာပုဂ္ဂိုလ်
ตะมะปะระนิพพานยะจอมปะตะเตยะตะโกปะสิทธะติโทตุยะอิละตังกุตะโลไลมะโตปันเตติปุพพังปังวิสิทธะติอิวายุจินสิสิตะเกโตเอวะตะนะปะมาทะยุโตโตตะลินติโกติกะปุพพะคะนะยะอิตุเตติตะนะโซมะจินกะโรมะจินติกองโซหออะโต ธรรมปะระนิพพานยะจอมปะตะเตยะตะโกปะสิทธะติทุติยะติละตะติไนบะเวอิอิติอิโตภะคะวะพุทโธเจ้าสอนตะโกกุเนปิสโรมุเตปิสโรญาณศีกรณญญีกะอิมันธรรมะเจตนาอิธรรมปะระปุพพะวะมาชีเดกาลนะบะ 40ကရုဏာရှိသမေတ္တာအခြင်းဟောကြားတော်မူခဲ့ပါပြီတည်း။ကဲတို့တော်ကောင်းတဲ့ပပိစအမြင်တွေတနဲ့တည်းများရှောတဏမန္တတိတိနဲ့မြင်တဲ့အမြင်။နောက်မြမဝိရာမြင်လို့ခေါ်တဲ့မေတ္တာကရုဏာမုဒိတာအမြင်တွေတနဲ့တည်းများတို့ပို့ပြီးတော့တို့အမှာကမဂ်ကိအမြင်လို့ခေါ်တဲ့ နောက်သစ္စာလေးပါးတရားကိုသိနိုင်တဲ့မဂ်ရှင်ပါအမြင်နဲ့လောကကိုဝါကိုဆုံးသက်မဲ့ကြည့်မယ်ဆိုရင်အဲ့လိုမြင်ကြည့်တဲ့သူတွေဒါနဲ့ညာရှိနိုင်တဲ့ရတ္တမအရတ္တဘုဒ္ဓဟူသောအရာတွေရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့ဒီတို့တွေရရှိခံစားနိုင်တဲ့သရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်း เกมิตตาโพสาวกลิสุเมตัตตะโลกะตะดุณะจะมาติยะพะยาอิตยาสิตรียะพะยาอิตยาสิตรียุติลิสาจินอาโพสิยุติลิสาจินอาโพสิไนบะนังสัมมะไนบาสีไนบะนังสัมมะไนบาสีโลภะโทสะโมหะฉิงวี อิมิโตมะจิมาตะลีอิมิโตมะจิมาตะลีนิพพานยังจองตระกองเตียติอิมิโตมะจิมาตะลีตะบาจิเตญะท้องปะไนบาสีอิมิโตมะจิมาตะลีกุมเมกะสะวิเวสะตะวาสุเมกายันโตปาณีโนวิกินสาหังวิเวสะตะวาอุสสะสุเมกะโกกะวี ပါဏိနောမြာလာတောင်းတောင်းတတဝါပေါင်းစွာသောလူရှင်လူမညာနေတကဝအာလုံးသောတရားနာပရိသတ်မြာအာလုံးသောတရားကောင်းများတို့ကိုကုံမေကံအာလုံးသောတရားကောင်းများတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းမဟုတ်တဲ့
วิกรรมก็เป็นยังไงอยู่แล้วจิตสุจิตก็วิเศษว่าเช่าเช่าเป็นจีวิตุเมกันนิพพานยาวเจ้าปีกองเสด็จไม่เกินเสด็จขี้มันก็อุ้งเช่าเจ้ามาใหม่ยันดุไม่ตัวไหนจะว่าสีกองเด็ดดีอันอีเดียวก็จะตัวเดียวเสียอากาศสียาวนามาตมุจโนบีเลเวกุเมกันนิพพานยาวเจ้าปีกองโหดเด วิกรรมก็ได้ยินแล้วได้ยินสุจิตก็วิเศษว่าเช่าเช่าเป็นจีวิตุเมกันนิพพานยาวเจ้ากิ่งกงจะได้ไม่เกินเสด็จขี้มันก็อุ้งเช่าเจ้ามาตุเมกันก็อารมณ์ตัวเดียวนับไปได้บ่ประกอบด้วยก็นิพพานยาวเจ้ากิ่งกงก็ของมั่วสั่งผู้สั่งเป็นไหนวิทยาบุญยมจะสุสุมันนี่เรื่องเกิดง่ายเลย นิพพานยาวเจ้ากิ่งกงก็ของสวรรค์ในตัวในเด็กปกติปวีปวียังกองสวรรค์มาด้วยพิญญาวาสีกองเด็ดดีเกออนุตตรกองเมียพุทธะสกัดยามยาดุจันทุยิงกุไซสิทธิสุตุนุเซกุฮอลัยเดพุทธายะสกัดยามยูดุยาดีฮะจันทายะดุดีเย นามาตสิชิควินเตเดกุไซเวปิโรติยารุยันยันดิอัญญะยัชชะวาสี